မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်ပရိသတ်များအလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်စက်တင်ဘာလ15ရက်နေ့တနင်္ဂနွေနေ့ညဘက်မြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီကျမတို့ငုခတ်တာပါဒီကနေ့ညမှာတော့ဖအံမှာတန်လွင်မြင့်ရဲ့အနေငယ်ပြန်ကြပြီးရေစီးနဲ့အလောင်းနှလောင်းပြောလာတဲ့သတင်းနဲ့အတူအင်းလေးဒေသမှာကျေးရွာ190ကျော်ရေပေးတင့်ပြီးအကူအညီတွေလိုအပ်လျက်ရှိနေတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနှာစင်ကြပါမယ်။အဲဒီနောက်မှာတော့သတင်းပြဖို့ချက်အနေနဲ့တိုက်ပွဲတွေပြင်းထန်နေတဲ့အချိန်ဒေသ၅ခုထပ်မင်းဲမှာစစ်မှုထမ်းတင်တဲ့အပတ်စဉ်၅ထပ်မံဖွင့်လိုက်တဲ့သတင်းကိုနှာစင်ကြမှာပါနောက်ထပ်အပတ်စဉ်ကဏ္ဍအနေနဲ့ Key to Health အစီအစဉ်ကိုနားဆင်ကြမှာဖြစ်ပြီးနောက်ဆုံးမှာတော့တိုင်းရင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကရင်ပြည်နယ်ဖအံမြို့နယ်မှာတန်လွင်မြင့်ရဲ့အနေငယ်ပြန်ကျနေပြီဖြစ်ကြောင်းနဲ့ရေစီးနဲ့တူမျောလာတဲ့အလောင်းနှလောင်းတွေ့ရတယ်လို့လူမှုကွန်ရက်အသက်တွေဆီကသိရပါဗျ။ဒီကနေ့စက်တင်ဘာလ15ရက်နေ့တိုင်းထွာချက်တွေအရတန်လွင်မြင့်ရဲ့ဟာဖအံမြို့နယ်မှာ၎င်းမြို့ရဲ့စိုးရိမ်ရေးအမှတ်ထက်6ပေကြော်ခန့်ကြော်လွန်ရောက်ရှိနေပြီးမနေ့ကထက်တပေခန့်ကျဆင်းလာကြောင်းမိုးလေဝသနဲ့ဇလပေကညွှန်ကြားမှုဦးစီးဌာနရဲ့မနက်၈နာရီခွဲထုတ်ပြန်ချက်အရသိရပါဗျ။ဒီမနက်ကတော့ရေတပေနီးပါးလောက်ပြန်ကျနေပါပြီ။ကားလမ်းတွေကတော့ပြန်မပေါ်သေးဘူးကားလမ်းတွေမှာခါလောက်ထိရှိနေသေးတဲ့ရေကလို့လူမှုကွန်ရက်ရဲ့အသင်းဝင်တအုပ်ကပြောပါရယ်ဒါပြင်ဒီကနေ့စက်တင်ဘာလ15ရက်နေ့နေ့လယ်ပိုင်းမှာဖအံမြို့အပြင်လာကမြင်သွားရလမ်းပေါ်တရားတစ်ခုအနည်းကိုရေစီးနဲ့အလောင်းနှလောင်းမျောလာပြီးမိသူမျိုးဝါဖြစ်တယ်ဆိုတာကိုတော့အတည်ပြုနေကြစေဖြစ်တယ်လို့ရေပေးကဲဆဲရေးလုပ်နေသူတအုပ်စီကသိရပါရယ်ဖြစ်တာက3ရက်လောက်ရှိနေပါပြီ။ဒီနေ့ရေနေနဲ့ကြမှအလောင်းတင်လာတာကျွန်တော်တို့ကြားတာတော့73နှစ်အရွယ်ကလေးတစ်ယောက်ရေနဲ့မျောတာကိုစင်းကယ်ရင်ကဲတဲ့လူပါမျောသွားတာလို့ဖအံမြို့ကတအုပ်ကပြောပါရယ်။လက်ရှိမှာဖအံမြို့ပေါ်ရက်ွက်6ခုလုံးရေလွှမ်းနေစေဖြစ်ပြီးရေပေးတဲ့ပြည်သူစုစုပေါင်း1000နဲ့ချီရှိနေကကယ်ဆယ်ရေးလုပ်ငန်းတွေထပ်ထောက်ပံ့ရေးလုပ်ငန်းတွေကိုပုံမလုံးဆောင်နေကြပြီဖြစ်တယ်လို့သိရပါရယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရနောက်တစ်ရက်အတွင်းဖအံမြို့နယ်မှာတန်လွင်မြင့်ရဲ့တပေခန့်ထပ်မံကျဆင်းလာနိုင်ပေမယ့်စိုးရိမ်ရဲ့အမှတ်အထက်မှာရှိနေစေဖြစ်တယ်လို့သိရပါဗျ။အလားတူတန်လွင်မြင့်ဖြတ်တန်းစီစင်ရဖပွန်မြို့နယ်ကမမောင်းမြို့နယ်လှိုင်းပွဲမြို့နယ်ညံကျင်းကိုဒေသတို့မှာလည်းတန်လွင်မြင့်ရဲ့ပြန်ကျနေပြီဖြစ်တယ်လို့သိရပါဗျ။ဒါပေမဲ့ထိုင်းမြန်မာနယ်စပ်ကရင်မြို့သားစီယုံခဲနယူတက်မဟာ9ရဲ့မြေဤသူထာဒုက္ခတဲ့စခန်းမှာတော့တန်လွင်မြင့်ရဲ့တက်နေစေဖြစ်ပြီးအနေမိုင်းအိမ်အားလုံးနှိပိုင်းဒီနစ်မြုပ်နေပြီးအကူအညီတွေလိုအပ်နေရလို့ကရင်ညီညာရဲ့အထောက်အကူပြုကွန်ရက် KPSN ရဲ့ထုတ်ပြန်ချက်နဲ့တရင်ရမြင့်ရဲ့ပြောကြားချက်တွေရသိရပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာမိုးရွာသွန်းမှုတွေဖြစ်ပြီးအင်းလေးကံအတွင်းရေစေးဝင်မှုများလာတာကြောင့်အင်းရင်နဲ့ထိစပ်နေတဲ့ကြေးရွာတွေအလုံးရေပေးတက်နေကြရတယ်လို့ကုညီကယ်ဆယ်ရေးလှုပ်ဆောင်နေသူတွေစီကသိရပါပါတယ်။လက်ရှိကတော့အင်းတော်တော်များများရေမြုပ်နေပါတယ်။ရွာပေါင်း446ရွာရှိတဲ့အထက်ကဂုံးဘော်ကရွာတွေကလွဲရင်အင်းရင်နဲ့ဆက်ဆက်နေတဲ့ရွာတွေအကုန်ရေပေးတက်နေပါတယ်။အင်းတောင်ပိုင်းမှာဆိုရင်အင်းခေါမိုးလောက်ပဲပေါ်တော့တယ်အကုန်လုံးကဘေးလွရာဖုန်ကြီးကျောင်းတို့နီးကျက်ရာကုန်းဘော်ကရွာတို့ကိုရှေ့ပြောင်းနေရတယ်လို့အင်းလေးရေပေးကယ်ဆယ်ရေးလုပ်နေသူတို့ကပြောပါတယ်တစ်ထပ်အင်းတွေအကုန်ရေမြုပ်နေပြီးနှစ်ထပ်အင်းတွေဆိုရင်လည်းအောက်ထပ်ကမြုပ်တယ်ဖုန်ကြီးကျောင်းတွေဆိုရင်လည်းအောက်တစ်ထပ်လုံးမြုပ်နေပြီးအပေါ်ထပ်မှာပဲစုပြုံနေကြရတယ်လို့အင်းသူတို့ကပြောပါတယ်အင်းလေးဒေသမှာရှိတဲ့ကြေးရွာပေါင်း400ကျော်တဲ့ကအင်းရင်နဲ့ထိစပ်နေတဲ့ကြေးရွာ190ကျော်ရေပေးတံခံနေရတာဖြစ်ပါတယ်ဩဂတ်လကုန်ပိုင်းကစပြီးနေစဉ်ရက်ဆက်မိုးရွာသွန်းမှုများလာရာကနေအင်းလီခန်အတွင်းကိုစေးဝင်တဲ့ချောင်းတွေကနေတဆင်ရေတွေများလာကကန်ရီတိုးလာပြီးစက်တင်ဘာလ17ရက်နေ့ကနေစပြီးဒီကနေ့ထိရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတာဖြစ်ပါတယ်
အဓိကကတော့မုန်တိုင်းနဲ့ဆက်ဆက်ပြီးမိုးရွာသွန်းမှုဖြစ်လို့နှိစက်ရအင်းလေးကန်တွေကိုစေးဝင်တဲ့ချောင်းတွေကနေရေဝင်လာတာပါကလောတို့အောင်မန်းတို့မှရေကြီးရင်လည်းအင်းထဲကိုရောက်တာပါတောင်ကြီးဘက်ကနေကျေးစီကန်တို့ဂုံလိုက်ကန်တို့လည်းရေကြီးနေတယ်လို့သိရပါတယ်လို့အင်းလေးရေပေးကဲစေးလုံးနေသူတအုပ်ကပြောပါတယ်လက်ရှိမှာရေကြီးနေတဲ့ကျေးရွာတွေကဒေသခံတွေကိုညောင်ရွှေမြို့ပေါ်နဲ့ဂုံပိုင်းရွာတွေမှာရှိတဲ့ဖုန်ကြီးကျောင်းတွေကိုပြောင်းရွှေ့ပေးထားပြီးအစားအသောက်နဲ့တောက်သုံးရည်တွေလိုအပ်နေတယ်လို့ကိုကြီးပေးနေသူတအုပ်ကပြောပါတယ်ဒါပြင်ဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတာကြောင့်အဆက်အသွယ်ပြုတ်လို့ရတာခါအခက်ခဲဖြစ်နေတယ်လို့လည်းသိရပါတယ်ကင်စေးပြုတ်လို့နေသူတအုပ်ရဲ့ပြောကြားချက်အရစက်တင်ဘာလ23ရက်နေ့မှာအင်းလေးကန်တွင်လူ10ဦးမျောပါခဲ့ပြီး2ဦးသာသက်ရှင်လျက်ပြန်တွေ့ကြောင်းနဲ့ကျန်တဲ့10ဦးထဲက2ဦးသာအလောင်းပြန်တွေ့ပြီး6ဦးမှာပျောက်ဆုံးနေဆဲဖြစ်တယ်လို့သိရပါတယ်အင်းလေးကန်နောက်ဘက်ခြံကနေရွှေအင်းတိန်ဖျားရှိရာဘက်မှာလည်းရေစီးနဲ့မျောပါပြီးလူ4ဦးလောက်သေဆုံးခဲ့တယ်လို့အင်းသားတအုပ်ရဲ့ပြောကြားချက်အရသိရတယ်လို့ရေပေးတဲ့ပြည်သူတွေကိုအကူအညီပေးနေသူတအုပ်ကပြောပါတယ်အင်းလေးကန်တွင်ရေစီးဝင်ရအပေါက်19ပေါက်ရှိပြီးရေပြန်ထွက်ရအပေါက်ဟာမိုးပြင်းရေကာတာတစ်ခုသာရှိတာကြောင့်ရေပြန်ကျဖို့အချိန်လနဲ့ချီဆောင်ရတယ်လို့လည်းရေပေးတဲ့ပြည်သူတွေကိုအကူအညီပေးနေသူတွေရဲ့ပြောကြားချက်အရသိရပါတယ်ရှင်နိုင်ငံအနှံလေကြောင်းတိုက်ခိုက်မှုတွေမှတ်တမ်းတွေတရုတ်အပါဝင်နိုင်ငံတကာထံကိုပေးပို့မယ်လို့ညနောင်3ဘွဲ့ထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကြောင်းအရာပြည်စုံကိုတော့မဇိမဝိုင်းတော်သူမရွှေကြီးကတင်ဆက်ပေးထားပါတယ်နားဆင်လိုက်အောင်ပါရှင်ဆစ်ရှုံအကြံဖတ်စကောင်စီကနိုင်ငံအတွင်းလေကြောင်းတိုက်ခိုက်မှုတွေနေ့စဉ်လှုပ်ဆောင်နေပြီးရာဇဝတ်မှုကျူးလွန်နေမှုတွေကိုမှတ်တမ်းတင်ကတရုတ်အပါဝင်အိနီချင်းနိုင်ငံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေစီကိုပေးပို့သွားမှာဖြစ်တယ်လို့ညီနောင်မဟာမိတ်၃ဘွဲ့ကစက်တင်ဘာလ၁၀ရက်နေ့ကထုတ်ပြန်လိုက်ပါတယ်မြန်မာနိုင်ငံအနှံ့အပြားမှာစစ်ရှုံးနေတဲ့အကြမ်းဖက်စစ်ကောင်စီဟာ၎င်းတို့ရဲ့တရင်တမစကခဒါကာစာရမခအစရှိတဲ့စစ်တိုင်းဌာနချုပ်တွေရဲတရင်တွေလက်ချင်ရင်တင်းတန်းချောင်းတွေပါဝင်၎င်းတို့ထိန်းချုပ်ထားတဲ့မြို့ရွာအမြောင်များကိုနေ့စဉ်နှီးပါလက်လွတ်ဆုံးရှုံးနေရတာကြောင့်ညီနောင်မဟာမိတ်သုံးဘွဲ့ပါဝင်အခြားသောတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေထိန်းချုပ်ထားတဲ့မြို့ရွာတွေမှာရှိတဲ့အပြစ်မဲ့အရက်သားပြည်သူလူထုရှိရာနေရာတွေလူနေထူထပ်တဲ့နေရာတွေနဲ့၎င်းတို့ဆစ်ရှုံးပြီးဆွန့်လွတ်ခဲ့ရတဲ့စခန်းဟောင်းတွေကိုလေကြောင်းကနေစဉ်ရက်ဆက်နေညမရွေးဘုံကျဲတိုက်ခိုက်နေမှုတွေကိုအညိုကြီးစွာနဲ့အခုရက်ပိုင်းအတွင်းဇက်တိုက်လှုပ်ဆောင်နေကြောင်းကိုကန့်တက်မတော် MNDAA တောင်းတက်မတော် DNLAအရကတက်တော် A တို့ကပူတွဲထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မြန်မာနိုင်ငံအနှံ့အပြားကအပြစ်မဲ့ကလေးလူကြီးကိုဝင်ဆောင်စတဲ့အရက်သားပါဝင်ညီနောင်အဖွဲ့၃ဘွဲ့ထံမှစစ်တုံးပန်းဖြစ်ရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်နဲ့တပ်မိသားစုတွေပါတေဆုံးဒဏ်ရာရရှိမှုတွေဖြစ်ပေါ်နေတယ်လို့အတည်ပြုထားပါတယ်အခုလိုအကြမ်းဖက်လုပ်ရမျိုးစုံကိုနေ့စဉ်ပုံစံအမျိုးမျိုးနဲ့လက်ရဲဆက်ရဲကျူးလွန်နေတဲ့စစ်ကောင်စီခေါင်းဆောင်တွေရဲ့အမိန်ပေးတာဝန်ပေးခြင်းခံရတဲ့လေတရေတွေအနေနဲ့အခုလိုမျိုးအကြမ်းဖက်တိုက်ခိုက်မှုတွေမှာပူးပေါင်းဆောင်ရွက်မှုမပြုလုပ်ကြဘို့ညီနောင်သုံးဘွဲ့ကတိုက်တွန်းထားပါတယ်။ဒါအပြင်အာဏာရှင်စစ်ကောင်စီရဲ့လုပ်ရက်ကိုတတိထားဆောင်ကြည့်ဖို့နဲ့မြန်မာနိုင်ငံတနိုင်ငံလုံးကပြည်သူတရက်လုံးအနေနဲ့စစ်ကောင်စီရဲ့လေကြောင်းအန္တရာယ်ကိုတတိထားကြဖို့တိုက်တွန်းထားပါတယ်။ဆုံးရှုံးနေမြေတွေမှာရှိတဲ့လက်နက်ကိုင်တပ်ဖွဲ့တွေကိုလိုအပ်သလိုတုံ့ပြန်ဆောင်ရွက်မယ်လို့စစ်ကောင်းဆောင်ကပြောကြားပြီးနောက်တပတ်အတွင်းမှာပဲအရက်သားပြစ်မှတ်တွေကိုလေကြောင်းတိုက်ခိုက်မှုအနည်းဆုံး14ကြိမ်ပြုလုပ်တာကြောင့်တေဆုံးသူအယောက်30ဝန်းကျင်ရှိခဲ့တယ်လို့သိရပါဗျ။စက်တင်ဘာလ4ရက်ကနေ9ရက်အထိ6ရက်အတွင်းမြို့နယ်ပေါင်း10မြို့နယ်ကလူနေရပ်ကွက်တွေကျေးရွာတွေနဲ့စစ်ဆောင်စခန်းတွေကိုအထူးကပြစ်မှတ်ထားလေကြောင်းတိုက်ခိုက်မှု14ကြိမ်ထက်မနည်းလှုပ်ဆောင်ခဲ့တာဖြစ်ပြီးအနည်းဆုံး28ယောက်သေဆုံးခဲ့တယ်လို့အများအပြားတန်ရာရရှိခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်မှာရှိတဲ့ဘန်ကောက်စစ်ဆောင်စခန်းကိုစက်တင်ဘာလ5ရက်ည9နာရီဝန်းကျင်အချိန်မှာလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာကြောင့်ကလေးငယ်တွေပါဝင်စုစုပေါင်း9ယောက်သေဆုံးခဲ့ရပါတယ်။ရှမ်းမြောက်နန်းခမ်းမြို့နယ်မှာဆိုရင်လည်းစက်တင်ဘာလ6ရက်မနက်တနာရီဝန်းကျင်မှာမြို့ပေါ်ရပ်ကွက်တွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်ကလေးငယ်2ယောက်နဲ့ကိုဝင်ဆောင်မိခင်တွေပါဝင်စုစုပေါင်း17ဦးသေဆုံးခဲ့တယ်လို့10ဦးထပ်မံတန်ရာရရှိခဲ့ပါတယ်စက်တင်ဘာလ15ရက်နေ့တနင်္ဂနွေနေ့ညပတ်မြစီမရေဒီယိုစီစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်
ရခိုင်ပြည်နယ်မှာလာမယ့်ရက်အတွင်းမြေတက်နိုင်မဲ့အန္တရာယ်နဲ့လိုင်းကြီးမဲ့အခြေအနေရှိနေတာကြောင့်မိုးလေဝသပညာရှင်တွေကသတိပေးလိုက်ပါတယ်။ရခိုင်ပြည်နယ်မှာလက်ရှိအချိန်ထိမိုးများနိုင်ပြီးမြေတက်ကတောင်ပြိုမြေပြိုအန္တရာယ်ဖြစ်လာနိုင်တာကြောင့်ကြိုတင်ပြင်ဆင်မှုတွေလှုံ့ဆော်သင့်တယ်လို့မိုးလေဝသပညာရဲ့လေ့လာသူဦးဝင်းနိုင်ကအကြံပြုပါတယ်။လက်တလောရေပေးတဲ့ဒေတာတွေဖြစ်ကြတဲ့ရှမ်းပြည်နယ်အရှေ့ပိုင်းမြန်မာနိုင်ငံအလဲပိုင်းဒေတာတွေလောက်အခြေအနေမစိုးနိုင်ပေမဲ့ဒေတာတစ်ခုနဲ့တစ်ခုပထဝီမြေပြင်အနေထားအရဖြစ်စေမိုးရွာသွန်းမှုအခြေအနေပေါ်မူတည်ပြီးမတူညီကြတာကြောင့်ကယ်ဆယ်ရေးပိုင်းကြိုတင်ပြင်ဆင်မှုတွေကိုနီးကိုဟန်နဲ့မိမိဒေတာလိုက်ပြင်ဆင်ထားတဲ့နယ်လို့သူကဆိုပါတယ်ရခိုင်ရိုးမပေါ်မိုးအားအနှဲငယ်ရော့ကျလာပေမဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်တွေကြောက်တော်ဘူးဒီတောင်မြေပုံမောင်တော်ပုံနှကျွန်းရသေးတောင်စစ်တွေနဲ့တောင်ပိုင်းမှာရှိတဲ့ကြောက်ဖြူရံပဲမန်အောင်ကျွန်းတန်တွဲတောင်ကုတ်စတဲ့ဒေသတွေမှာမူကြီးနိုင်သေးတယ်လို့မိုးစလပညာရှင်စုစုဆန်ကလည်းအရင်ရများကသတိပေးထားပါတယ်အိန္ဒိယနိုင်ငံအနောက်ဘက်ဘင်္ဂလားပြည်နယ်နဲ့ဆက်စပ်လျက်ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့မှာဖြစ်ပေါ်နေတဲ့အားကောင်းသောမုန်တိုင်းငယ် Deep Depression ဟာသတိသာရွေးရှားခြင်းမရှိဘဲဆက်လက်တည်ရှိနေတယ်လို့စစ်ကောင်စီလက်အောက်ခံမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကမနေ့ကစက်တင်ဘာလ14ရက်နေ့မှာထုတ်ပြန်ထားပါတယ်မြို့မကျွန်းမှာရခိုင်ကံယိုရန်တချောင်းနဲ့ကမ်းလွန်ပြင်လဲပြင်းတို့မှာလည်းတခါတရံမိုးသက်လေးပြင်းတွေကျရောက်ပြီးလှိုင်းကြီးနိုင်ကမိုးသက်လေးပြင်းကျတဲ့အချိန်ရေပြင်းမြေပြင်းလေဟာတနအေကို35မိုင်ကနေမိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြစ်မှာမြို့ဝကျွန်းပေါ်ရခိုင်ကံယိုရန်တချောင်းနဲ့ကမ်းလွန်ပြင်လဲပြင်းတို့မှာရှစ်ပေကနေ10ပေခန့်ရှိနိုင်ကြောင်းတစ်ဆက်တည်းဖော်ပြထားပါတယ်။ဒေသခံတွေအနေနဲ့ဂုံမြင့်ဒေသနဲ့မြင့်တဲ့နေရာတွေကိုတင်းရှောင်ဖို့ရေကြီးရေလျှံမှုနောက်ဆက်တွဲတွေကြောင့်ကျန်းမာရေးအခြေအနေအခက်အခဲတွေကနေကာကွယ်ဖို့နဲ့ချက်ပြုတ်စားတော့ဖို့ရေတံမိုးရေတွေကြိုတင်စုဆောင်ထားဖို့လိုအပ်တယ်လို့မိုးလေဝသပညာရဲ့လေ့လာသူဦးဝင်းနိုင်ကအကြံပြုထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမိုးကြီးမှုတွေကြောင့်ရခိုင်ပြည်နယ်မြေပုံမြို့နယ်မှာလည်းစပါးဆိုင်ခင်းဧက200နီးပါးပျက်စီးသွားတယ်လို့ရခိုင်ပြည်နယ်လူခွင့်ရေးကာကွယ်မြင့်တယ်သူများအသင်းရဲ့ဒါရိုက်တာဦးမြတ်ထွန်းကမြစ်မကိုပြောပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လကလည်းရခိုင်ပြည်နယ်ရဲ့ရှေးအောင်ယဉ်ကျေးမှုအမွေနှစ်နယ်မြေမြောက်ဦးမြို့အပါဝင်မင်းပြကြောက်တော်မျိုးတွေမှာရေကြီးရေရှမ်းမှုတွေကြောင့်စိုက်ခွင်းတွေပျက်စီးခဲ့ပြီးကားလန်းတွေလည်းရေလွှမ်းမှုခဲ့ပါတယ်။အဲ့ဒီအချိန်တုန်းကနေရာအများစုမှာကုညီကယ်ဆယ်ရေးတွေလိုအပ်နေခဲ့ပြီးစစ်ကောင်စီရဲ့ကားလန်းပိတ်ဆို့မှုကြောင့်တမျိုးနေနဲ့တမျိုးနဲ့အကူအညီပေးဖို့လူမှုကယ်ဆယ်ရေးသမားတွေကိုလူသားလာလို့မရဘဲခက်ခဲခဲ့တယ်လို့သိရပါတယ်။ကိုကြီးကေဇေးရဲ့အပိုင်းနဲ့ပတ်သက်ပြီးကြိုတင်ပြဆင်မှုတွေပေါ်အာရခတတော်အေးရဲ့ပြောရေးဆိုခွင့်ရဥက္ခိုင်ဒုက္ခထံမင်းမြန်းထားပေမဲ့ဆက်သွယ်လို့မရသေးပါဘူး။မိုးလေဝသပညာရှင်တွေအသိပေးထားတဲ့ရခိုင်ပြည်နယ်မှာရှိတဲ့ဒေသအများစုကအေးထိန်ချုပ်ထားတဲ့နေမျိုးတွေဖြစ်ပါတယ်။တတလုံးအင်အားကောင်းတဲ့မုန်တိုင်းငယ်တွေကြောင့်မြန်မာနိုင်ငံဒေသအချို့မှာမိုးကြီးရေကြီးဆက်လက်ဖြစ်ပွားနိုင်တယ်လို့သတိပေးထားပါတယ်။တလွင်မြေဖအံနဲ့စစ်တောင်းမြေတောင်ကိုအထက်ဖက်တောင်ကိုအောက်ဖက်တွေမှာစိုးရိမ်ရပြီးစစ်တောင်းမြေရေကပိုမြင့်နေတယ်လို့သိရပါတယ်ရှင်။ပြည်သူတွေပေါ်ကျူးလွန်နေရသဝန်မှုတွေနဲ့ပတ်သက်လို့စကောင်းဆောင်တွေကိုဖန်ဝရန်ထုတ်နိုင်ရေးပါဝင်ကူညီကြဖို့ WLM တိုက်တွန်းလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းအကြောင်းအရာပြည်စုံကိုတော့မင်းစမဝိုင်းတော်သူမတ်ရွှေကြည်ကတင်ဆက်ပေးထားပါတယ်။နားဆင်လိုက်အောင်ပါရှင်။ပြည်သူတွေပေါ်ကျူးလွန်နေရသဝန်မှုနဲ့မြမစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေမှာနိုင်ငံအနှံ့ပုံမှုပြင်းထန်လာနေတာကြောင့်စကောင်းဆောင်တွေကိုဖန်ဝရန်ထုတ်နိုင်ရေးပါဝင်ကူညီကြဖို့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကိုမြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးရန်တရာ IIMM ဖွဲ့ကတိုက်တွန်းလိုက်ပါတယ်။ကုလသမဂ္ဂလူခွင့်ရေးကောင်စီစီဝေးမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့လေလာတွေ့ရှိချက်တွေကိုစက်တင်ဘာလ9ရက်နေ့ကတင်ပြချိန်မှာ IIMM အဖွဲ့ကောင်ဆောင်နီကိုလတ်စ်ကုံချန်ကတိုက်တွန်းလိုက်ပါတယ်။အမေရိကန်ပြည်ထောင်စု၊ဗြိတိန်နိုင်ငံအပါအဝင်နိုင်ငံတချို့ကမြန်မာစစ်ကောင်ဆောင်တွေတာဝန်ယူမှုတာဝန်ခံမှုရှိအောင်လုပ်မဲ့တရားစီရင်ရေးတွေအတွက်ဘလို့အကူအညီပေးရမလဲမေးမြန်းချိန်မှာဖြေကြားတာလည်းဖြစ်ပါတယ်။တာဝန်ရှိသူတွေကိုဖန်ဝရထုတ်ရေးလုပ်ငန်းစဉ်တွေကိုကူညီပါဝင်ဖို့လိုအပ်တယ်လို့သူကပြန်လည်ဖြေကြားခဲ့တာပါ။ကုလသမဂ္ဂလူခွင့်ရေးကောင်စီ58ကျင်းမြောက်ပုံမှန်စည်းဝေးအတွင်း IMM အကြီးအကဲကအစီရင်ခံစာကိုတင်သွင်းရမှာမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုဟာနိုင်ငံအနှံ့ပုံမှုပြင်းထန်နေကြောင်းနဲ့မြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်အတွင်းပြည်ပခရီဆက်လက်ဖြစ်ပွားနေပြီးမတူကွဲပြားတဲ့အဖွဲ့အစည်းတွေကစီရာဇွေးမှုတွေလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇွေးမှုတွေကိုအကြိမ်ပိုတိုးကပုံမိုရက်ဆက်စွာကျူးလွန်ခဲ့တဲ့အထောက်အထားတွေကိုရန်ရီယာကတွေ့ရှိခဲ့တယ်လို့ပြောပါတယ်။အစည်းအဝေးမှာမြန်မာစစ်တပ်ဟာအကြမ်းဖက်မှုတွေနိုင်ငံတော်လေကြောင်းတိုက်ခိုက်မှုတွေကိုပိုတိုးလှုပ်လာနေတာကြောင့်စိုးရိမ်နေတဲ့အကြောင်းအမေရိကန်၊ဗြိတိန်၊ဥရောပသမဂ္ဂအပါအဝင်အဖွဲ့ဝင်နိုင်ငံတွေကပြောဆိုခဲ့ပါတယ်။စစ်တပ်ကကျူးလွန်နေတဲ့ကြောက်မွက်ဖွယ်ရာဇဝေးမှုတွေပါအဝင်ကျန်းဖတ်မှုတွေအဆုံးသတ်နိုင်ရေးအတွက်နိုင်ငံတကာရဲ့စကလုံးတွေနဲ့မလုံလောက်တော့ကြောင်း IIMM ကပြောပါရယ် IIMM ရဲ့တွေ့ရှိချက်တွေကို
နိုင်ငံတကာတရားရုံး ICJ နိုင်ငံတကာရာစုဝေခုံရုံး ICC နဲ့အာဂျင်တီးနားတရားရုံးတွေကိုဝေးမြထားပြီးဖြစ်တယ်လို့လည်းဆိုပါရယ်ရိုဟင်ဂျာလူမျိုးတုံးတပ်ဖြတ်မှုဖြစ်ခဲ့တာ9နှစ်ရှိပြီးမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတာ3နှစ်ကျော်ကြာလာပြီဖြစ်ပေမဲ့ကျူးလွန်တဲ့သူတွေဟာအခုချိန်ထိပြစ်ဒဏ်ကကင်းလွတ်ခွင့်ရနေတယ်လို့လည်းနီကိုလတ်စ်ကုန်းချန်ကထောက်ပြခဲ့ပါရယ် IMM ရဲ့အစီရင်ခံစာအရချင်းကချင်းကယားကရင်နဲ့ရှမ်းပြည်နယ်ကအရတားပြည်သူတွေကိုစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေကြဲကြဲပြန့်ပြန့်လှုပ်ဆောင်နေတဲ့အပြင်အကျဉ်းသားတွေကိုညှဉ်းပန်းနှိပ်စက်တာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ကြားမအခြေပြုအကြမ်းဖက်မှုတွေကိုကျူးလွန်နေတယ်လို့ဆိုပါရယ်အဆိုပါ IMM ကတင်သွင်းတယ်6ချိန်မြောက်နှစ်စဉ်အစီရင်ခံစာအပါအဝင် IMM ရဲ့အစီရင်ခံစာအားလုံးကိုပြင်းထန်စွာကန့်ကွက်ရှုံချတယ်လို့စစ်ကောင်စီကစက်တင်ဘာလ10ရက်နေ့မှာပြန်လည်တုံ့ပြန်ထားပါရယ်စစ်ကောင်စီကတော့IMM ကမြန်မာနိုင်ငံရဲ့အခြေအနေကိုလွဲမစွာပုံဖော်တာကအကြမ်းဖက်ဝါဒကိုအားပေးရာရောက်တဲ့အပြင်မတည်ငြိမ်မှုတွေပိုဖြစ်စေတယ်လို့ဆိုပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ IMM ကကုလအခွင့်အရေးကောင်စီကိုတင်သွင်းတဲ့နောက်ဆုံးစီရင်ခံစာနဲ့အပြန်အလှန်ဆွေးနွေးမှုကိုကြိုဆိုကြောင်းစက်တင်ဘာလ10ရက်နေ့တရက်ထဲမှာပဲထုတ်ပြန်ထားပါရယ်မကွေးတိုင်းပွင့်ဖြူမြို့နယ်အတွင်းပြူစောတိကောင်းဆောင်အသက်ခံရပြီးစစ်ဆေးဖို့လာတဲ့စစ်ကြောင်း2ကြောင်းကိုကာကွယ်ပူးပေါင်းတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့ပြီးဒဏ်ရာရှိသူတွေရှိတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပွင့်ဖြူမြို့နယ်ပကဖကဒီကနေ့စက်တင်ဘာလ15ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ပွင့်ဖြူမျိုးနဲ့လဲမကြေးရွာမှာဆိုလာကုန်းဘက်ကိုဆိုင်ကယ်နဲ့ထွက်လာတဲ့ပြူစောတိကောင်းဆောင်ရာဇာဆိုတဲ့သူကိုစက်တင်ဘာလ10ရက်နေ့မနက်9:10မိနစ်အချိန်မှာစစ်ဆေးမေးမြန်းမှုတားဆီးတဲ့အချိန်ရက်မပေးတာကြောင့်တိခတ်ဖမ်းဆီးခဲ့တာမှာနေရာမှာတည်ဆုံခဲ့တာပါပြူကောင်းဆောင်အသက်ခံရပြီးလာစစ်ဆေးတဲ့စစ်ကြောင်းတွေကိုကြားပြတ်တိုက်ခဲ့တာပါစစ်ကောင်စီတပ်က9ရောက်တိစုံခဲ့ပြီးဒဏ်ရာရ15ရောက်ရှိရလို့အတည်ပြုလို့ရတယ်လို့ပွင့်ဖြူပကဖပြန်ကြားရေးတာဝန်ရှိသူတို့ကမစိမကိုပြောပါတယ်အဲ့ဒီပြူစောတိကောင်းဆောင်အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကံပြားဘက်မှလာတဲ့အင်အား60ခန့်ပါတဲ့စစ်ကား3စီးကိုဆင်လူးရွာနဲ့မင်းစလီရွာကြား9စင်ကုန်းအယောက်စက်တင်ဘာလ10ရက်နေ့နေ့လယ်တနားရီအချိန်မှာတိုက်ခိုက်ခဲ့တာဖြစ်တယ်လို့သူကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းဒဏ်ရာရရှိခဲ့တဲ့စစ်ကောင်စီတပ်သားတွေကိုညနေ3နာရီမှာဆင်လူးရွာကနေနှာရီကားတွေနဲ့ခတ်တော့ခောက်ပြန်တည်ယူခဲ့လို့သိရပါတယ်။ပြူစောတိကောင်းဆောင်ကိစ္စကိုစုံစမ်းဖို့ဝါဆိုင်ပြိုရေးတပ်ကနေထွက်လာတဲ့အင်အား20ပါစစ်ကားကိုနေ့လယ်တနားရီမိနစ်30မှာမကြီးစုရွာအနီးဖြတ်တောက်တိုက်ခတ်ခဲ့တာမှာစစ်ကောင်စီတပ်သား10ဦးသေဆုံးပြီးဒဏ်ရာသူ10ဦးရှိတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သေဆုံးဒဏ်ရာရရှိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုညနေ6နာရီခွဲအထိတဲဆောင်ခဲ့ရပြီးမကြီးစုကိုညပိုင်းမှာဝင်ရောက်နိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခတ်မှုတွေကိုပွင့်ချူမြို့နယ်ပါကာဖာမေမှုခရိုင်အမှတ်9တပ်ရင်းမေမှုခရိုင်အမှတ်4တပ်ရင်းနဲ့ရင်းနှီးသား U4 LPDF တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့ဝင်တွေအထူးကဲမရှိစုခွာနိုင်ခဲ့တယ်လို့အသိပေးထားပါတယ်။ပြူစောတိကောင်းဆောင်ရာဇာဟာလဲမကြေးရွာပြူစောတိကောင်းဆောင်ထင်းမင်းအသက်ခံခဲ့ရပြီးဦးဆောင်သူဖြစ်လာကပြူစောတိတွေကိုတင်တန်းပေးတာစစ်ကောင်စီစစ်မှုတန်းလူစုဆောင်တာနဲ့ဆန္ဒပြသူတွေကိုစုံစမ်းဖော်ထုတ်တင်ပေးဖမ်းဆီးစေခြင်းကိုပြုလုပ်နေကြောင်းပွင့်ဖြူပါကာဖာကတင်ပြကြားရေးတာဝန်ခံစီကသိရပါတယ်ပွင့်ဖြူမျိုးအောင်မှာလက်တလောရက်ပိုင်းအတွင်းစစ်ကောင်စီတပ်ကစစ်ဆေးမှုတွေပုံမှန်လုံဆောင်နေပြီးပေါ်တာဆွဲတော့အတမငွေတောင်းခံတာတွေရှိနေတယ်လို့ကာကွယ်ရေးသတင်းရင်းမြစ်တွေစီကသိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့ကစစ်ကောင်စီတပ်ကလေကြောင်းနဲ့ဖုံးကျဲတိုက်ခိုက်ခဲ့တာကြောင့်နေအဆောက်အဦတွေပျက်စီးသွားတယ်လို့ဒေသခံတွေစီကသိရပါတယ်။စက်တင်ဘာလ14ရက်နေ့ညပိုင်း 7:50 မိနစ်အချိန်မှာဇက်တိုက်လျင်နဲ့ပေါင်200ဘုံ3လုံးကျဲကျတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေစီကသိရပါတယ်။လေကြောင်းရံကိုကြောက်လို့အိမ်မှာမအိပ်ပဲနေရရွှေ့အိပ်လိုက်လို့အသက်ဘေးကလွတ်သွားတယ်။အိမ်ကတော့ရစရာမရှိတော့ဘူး။ညတိုင်းလျင်တွေကတော့ဝဲပြီးကောင်းကောင်းအေးရတဲ့ညကိုမရှိဘူးလို့နောင်ချုံမြို့ကအမျိုးသမီးတအုပ်ကမင်းစမကိုပြောပါတယ်။အဲ့ဖြစ်စဉ်မှာနောင်ချိုမြို့တောင်ရက်ကံကြီးလမ်းပေါ်ကြာရောက်ခဲ့တဲ့ဘုံနှလုံးမှာတလုံးကွဲပြီးနေတလုံးပျက်စီးခဲ့ကအခြားဘုံတလုံးမှာရွှေမူတော်ကျေးရွာဘက်ကိုကြာရောက်ပောက်ကွဲခဲ့ကအဆောက်အဦအချို့ပျက်စီးခဲ့လို့ဒေသခံတွေစီကသိရပါတယ်။တောင်ခမ်းမှာတိုက်ပွဲဖြစ်နေတဲ့အချိန်နောင်ချိုမြို့ပေါ်ကိုဒေသခံတွေပြန်လာကြတယ်။အခုမြို့ပေါ်ကိုဖုံးကျဲတာတွေစစ်ကောင်စီကပြန်လုံနေတော့တခြားရွာတွေကိုပြန်လည်ပြောင်းရွှေ့နေထိုင်နေရတယ်လို့နောင်ချိုမြို့ကတအုပ်ကဆိုပါတယ်။နောင်ချုံမြို့နယ်တောင်ပန်း -20 ခန့်အကွာမှာရှိတဲ့တောင်ခမ်းရွာစစ်ကောင်စီရဲ့အမြောက်စခန်းကွက်ကဲမှုဌာနချုပ်အမှတ် 902 ကို TNL နဲ့ PDF ပူးပေါင်းတပ်ကထိုးစစ်ဆင်နေပြီးတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေရလို့သိရပါတယ်။
တောင်ခန်းကိုသိမ်းပြီးပြီဆိုပြီးတဲ့မှားတွေတက်လာတဲ့တရက်နှစ်ရက်အတွင်းနှစ်ဖက်ပစ်ခတ်တိုက်ခိုက်မှုတွေခဏရက်သွားတယ်။မနီကမှစပြီးတိုက်ပွဲပြင်းပြင်းထန်ထန်ပြန်ဖြစ်တဲ့တနေကုန်နီးပါးလောက်ပစ်ခတ်မှုတွေဖြစ်ခဲ့တယ်လို့မြေပြင်သတင်းရင်းမြစ်တွေစီကသိရပါဗျ။စက်တင်ဘာလ6ရက်နေ့မှာလဲနောင်ချုံမြို့တန်လန်းအနီးမှာစစ်ကောင်စီကအကြက်တိုက်လျင်နဲ့ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်နေအဆောက်အဦးချို့ပျက်စီးခဲ့လို့ဒေသခံတွေစီကသိရပါတယ်ရှင်။တပတ်တွင်းကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးသတင်းပြပုချက်ကိုတင်ဆက်ပေးပါမယ်။တိုက်ပွဲတွေပြင်းထန်နေတဲ့အချိန်ဒေသ၅ခုထက်မနေ့မှာစစ်မှုထမ်းတင်တဲ့အပတ်စဉ်၅ထပ်ဖွင့်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းကြောင့်ရပြည်သူကိုတော့မြစီမဝိုင်းတော်သူမရွှေကြီးကတင်ဆက်ပေးထားပါတယ်။နားဆင်လိုက်အောင်ပါရှင်။နိုင်ငံတော်စစ်ရေးပြပခါတွေပြင်းထန်နေချိန်မှာပဲပြည်သူစစ်မှုထမ်းတင်တဲ့အမှတ်စဉ်၅ကိုရန်ကုန်နေပြည်တော်ပဲခူးရွှေတရီကန်တိုင်းစစ်ဌာနချုပ်နယ်မြေနဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ပါဝင်အနည်းဆုံးနေရာ၅ခုမှာပြည်သူစစ်မှုထမ်းတင်တဲ့အပတ်စဉ်ကဖွင့်လှစ်နေပြီလို့စစ်ကောင်စီကစက်တင်ဘာလ9ရက်နေ့မှာကြေညာပါတယ်။ဒါပေမဲ့စစ်မှုထမ်းတင်နှန်းသားအသစ်ဘလောက်ထိတက်ရောက်တယ်ဆိုတာကိုတော့စစ်ကောင်စီကထုတ်ပြန်တာမရှိပါဘူး။ပြည်သူစစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာဥပဒေအသက်ဝင်ကြောင်းစစ်ကောင်စီကကြေညာခဲ့ပြီးနောက်ဧပြီလကနေစတင်ပြီးလအလိုက်အပတ်စဉ်အသစ်တွေဇက်တိုက်ခေါ်ယူနေတာဖြစ်ပါတယ်။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့အမှတ်စဉ်တစ်ခုကိုလူ 9,000 နှုန်းနဲ့တစ်နှစ်ကိုအင်အား 9,000 နှုန်းခေါ်ယူသွားမယ်လို့အခုနှစ်ဖေဖော်ဝါရီလထဲမှာနိုင်ငံပိုင်မီဒီယာတွေကနေတဆင့်ပြောကြားထားပါတယ်။စစ်မှုထမ်းဥပဒေအရလူသစ်စုဆောင်ပြီးအခြေခံစစ်တင်နှံပေးထားတဲ့ပထမတုတ်တင်နှံစင်တသားအသစ်တွေကိုစစ်ကောင်စီကတိုက်ပွဲဖြစ်ပွားရာဒေသတွေစီခွဲပြီးပို့နေတယ်လို့လည်းသိရပါတယ်။စစ်မှုထမ်းအပတ်စဉ်1နဲ့အပတ်စဉ်2ကတင်နှံသားတသားအသစ်အများစုကိုစစ်ကောင်စီကရှေ့တန်းစစ်မြေပြင်တွေကိုဆီလွတ်ခဲ့ပြီးနောက်စက်တင်ဘာလ6ရက်နေ့ကတင်နှံဆင်းခဲ့တဲ့တပ်သားအသစ်အများစုမှလည်းကရင်နီရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်ဒေသတွေကိုဆီလွတ်ခံထားရတယ်လို့သိရပါဗျ။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်အတွင်းဩဂတ်စ်လ10ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းတင်နှံဆင်းတဦးကိုစစ်တုံးပန်းအဖြစ်ဖမ်းမိခဲ့တယ်လို့ပို့အမျိုးသားလူမျိုးရေးတပ်မတော် PNL ကထုတ်ပြန်ထားပါဗျ။ကရင်ပြည်နယ်တဲကိုစစ်ကောင်စီကတပ်အင်အားဖြင့်တင်းရမှာလေစစ်မှုထမ်းတင်နှံစင်တပ်သားအသစ်တွေအများအပြားရောက်ရှိလာတယ်လို့မြေပြင်မှာရှိတဲ့စစ်ရေးသတင်းမြစ်ထံကနေသိရပါဗျ။နိုင်ငံအနှံ့တိုက်ပွဲတွေပြင်းထန်နေချိန်စစ်ကောင်စီကလူငယ်တွေကိုစစ်တပ်ထဲအတင်းအဓမ္မဆွဲသွင်းကလစဉ်စစ်တင်နှံတွေဖွင့်လှစ်ခါအရှိန်ဟုန်မြင့်လှုပ်ဆောင်နေတဲ့အပြင်ရက်ကွက်ကြေးရွာအထိလက်နက်တပ်ဆင်နိုင်မဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နှင်းရေးဗဟိုကြီးကြပ်ကိုကဲမှုအဖွဲ့ကိုဩဂတ်စ်လအတွင်းမှာပဲဖွဲ့စည်းထားပါတယ်ဆလပီကဘာတဝင်းကအမှုပညာရှင်တွေရဲ့အကြောင်းကိုတင်ဆက်ပေးမဲ့ဆလစီတီအစီအစဉ်ကိုတင်ဆက်ပေးပါမယ်နားဆင်လိုက်အောင်ပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဆလီစီးတီးအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရဲ့ဆလီစီးတီးအစီအစဉ်မှာ GKR ရုပ်ရှင်ကားအတွက် promotion တွေစတင်လှုပ်ရှားနေဖြစ်တဲ့ Alia Bad, Bill Salen တွေမရိုက်ကူးခြင်းပဲနဲ့ရိုက်ခဲ့ရကြောင်းတွဲ white ပြောခဲ့တဲ့ Meta Brush, Party in the USA တချင်းကိုရောင်းခဲ့တဲ့အကြောင်းကိုပြောပြခဲ့တဲ့အဆိုတော် Jesse J, ကိုတိုင်းကိုဝင်ဆောင်ဖို့အတွက်ခက်ခဲကြောင်းပြောပြခဲ့တဲ့ Billionaire မလေး Selena Gomez,Kate Blanchard နဲ့အတူ lesbian ဆက်ကားကိုရိုက်ချင်တယ်လို့ပြောခဲ့တဲ့ Kim So Hyun အရှုပ်တော်ပုံတစ်ခုကြောင့်အောင်မြင်မှုအလုံးဆုံးရှုံးခဲ့ရတဲ့မင်းသားပက်ရှီဟူအဆရှိတဲ့စိတ်ဝင်စားဖွယ်သတင်းတွေပါဝင်သွားမှာပါအလီယာဘတ်အဒီကပါဝင်ထားတဲ့ GKR ဇက်ကားကိုအော်တိုဘားလ17ရက်နေ့မှာရုံတင်ပြသသွားမှာပဲဖြစ်ပါတယ်။ GKR ဇက်ကားရဲ့ပထမဆုံး teaser trailer ကိုတော့စက်တင်ဘာလ10ရက်နေ့ကထုတ်လွှင့်ခဲ့ပါတယ်။ GKR ဇက်ကားကအလီယာဘတ်ဖခင်မဟေ့ဘတ်ရိုက်ကူးခဲ့တဲ့1993မှာအောင်မြင်မှုရရှိခဲ့တဲ့ Sanjay Dash ရှီ TV တို့ပါဝင်ထားတဲ့ Gumash ရုပ်ရှင်ကိုမျှဉ်းထားတယ်လို့ Bollywood Media ရဲ့သတင်းမှာဖော်ပြထားပါတယ်။Gumash ရုပ်ရှင်က1989မှာထွက်တဲ့အင်္ဂလိပ်စကားပြော Australia Series Bangkok Hilton ကိုမျှဉ်းထားတယ်လို့လည်းဆိုပါတယ်။
ထူးခြားချက်ကတော့ကုမတ်ဘန်ကောက်ဟီတန်ဂျီကီယာသုံးခုစလုံးကစက်အိမ်တူပြီးမိန်းဆက်ကောင်တွေပဲပြောင်းသွားမှာဖြစ်ပါတယ်ဘန်ကောက်ဟီတန်ကအဖေရင်းကိုသွားရှာရင်းနဲ့ဘန်ကောက်မှာစေးမှုနဲ့အဖမ်းခံလိုက်ရတဲ့တမီးဖြစ်သူထောင်ကထွက်ပြေးနိုင်အောင်ဖခင်ကကူညီပေးရင်းနဲ့ပြန်ဆုံးတဲ့ဇလတ်မှာကုမတ်စကတော့ပြောင်းနေတဲ့အဖေကိုဟောင်ကောင်မှာသွားရှာရင်းစေးမှုနဲ့ထောင်ကျသွားတဲ့ဆရီဒေဝီကိုချစ်သူစန်ဂျီဒက်ကသွားကယ်ထုတ်ပြီးတော့အိန္ဒိယကိုပြန်ပြီးတော့ပြေးလာခြင်းအဖေနဲ့ပြန်တွေ့ကြတဲ့ဇလတ်မှာဂျီဂီယားကတော့စေးမှုနဲ့ထောင်ကျနေတဲ့မောင်ကိုအလီယတ်ကသွားကယ်ထုတ်မှာပဲဖြစ်ပါတယ်အဲ့ဒီ၃-၅စလုံးရဲ့တူညီတဲ့အချက်ကတော့စေးမှုနဲ့ထောင်ကျရတာတငယ်ချင်းတွေကကြောက်ချပြီးစေးတွေကီလိုထက်တည်ခိုင်းတာမို့လို့လေးစိတ်မှာအဖမ်းခံရတာပဲဖြစ်ပါတယ်ဂျီဂီယာရုပ်ရှင်ဟာမိုနီကာအော့စ်မိုင်ဒါလင်လို့မျိုးထရိလာဆက်စပန်ရုပ်ရှင်တွေနဲ့ပရိသတ်ကိုဆွဲဆောင်နိုင်တဲ့ဒရိုက်တာဗာလာရေကူထားတာဖြစ်ပြီးတော့အလီယာဘက်ဗီတန်ရီနာအဒီတစ်နက်တာတို့ကအဓိကပါဝင်ထားပါတယ်ဂျီဂီယာရုပ်ရှင်ဇာတ်ကားအတွက်အလီယာဘက်ဟာပရိုမိုးရှင်းလှုပ်ရှားမှုတွေမှာစတင်ပါဝင်နေပြီပဲဖြစ်ပါတယ်BL Zalander နဲ့ပြိတက်အချက်ကိုတင်ပိုင်ခဲ့တဲ့ Timeinda Chow Bright ဟာလက်တွေ့ဘဝမှာယောက်ျားလေးတစ်ယောက်ကိုဘယ်တော့မှသဘောမချခဲ့ဘူးကြောင့်အင်တာဗျူးတစ်ခုမှာဖြေခဲ့ပါတယ်။အရင်သူ့ရဲ့ကိုယ်ပိုင်ကုမ္ပဏီမထောင်ရင်တော့ကအလုပ်ကိစ္စနဲ့ပတ်သက်ပြီးဖိအားပေးလှုပ်ခိုင်းတာတွေရှိခဲ့တာဖြစ်လို့သူ့ကိုပင်ပန်းစေတယ်ဆိုပြီးငွေခံခဲ့ပါတယ်။လူတွေကတကယ်လက်တွေ့ဘဝနဲ့ဇက်ကောင်တွေကိုမခွဲခြားနိုင်တာဟာထူးဆန်းတယ်လို့ထင်ကြောင်းပြောကြားခဲ့ပါတယ်။ဒါ့အပြင်သူဟာလက်ရှိချစ်သူကောင်မလေးကိုအရန်ချစ်မိနေကြောင်းနဲ့သူမရဲ့အနာမမရှိအဲ့မပြောတဲ့အထီတောင်ဖြစ်လို့တချင်းတပုတ်ဖြစ်လာရတဲ့အထီဖြစ်ကြောင်းကိုလည်းပြောကြခဲ့ပါတယ်။ BLZ ကတွေကြောင့်ပြိသက်ချစ်ကိုရရှိထားပြီးတော့ချစ်သူကောင်မလေးရတဲ့အချိန်ဒီလိုထုတ်ဖော်ပြောကြားမှုအပေါ်ပြိသက်တွေကများစွာမှတ်ချက်တွေကိုပေးနေကြပါတယ်။Bright ဟာ Time ဆိုတော့မင်းသမီးနင်းနင်းနဲ့တွဲနေကြောင်းကို April မှာသတင်းထွက်ရှိခဲ့ပြီးတဲ့နောက်တရားဝင်တွဲနေကြောင်းကိုလည်းဝန်ခံခဲ့တာပဲဖြစ်ပါတယ်။Instead flashlight ban ban အစရှိတဲ့တချင်းတွေနဲ့ပရိသတ်အားပေးမှုကိုရရှိခဲ့တဲ့အဆိုတော် songwriter Jessie G ဟာသူမရေးသားခဲ့တဲ့ Party in the USA တချင်းကိုငွေကြေးအခက်ခဲကြောင့်ရောင်းခဲ့ရတယ်လို့ပြောပြခဲ့ပါတယ်။တကယ်တော့ Party in the USA တချင်းကိုငါအဆိုတော်အနေနဲ့ပွဲဦးထွက်မဲ့အချိန်ကြာရင်ဆိုဖို့ဆိုပြီး Hollywood ဆိုတာဓာမျိုးကြီးလားဆိုတဲ့ idea နဲ့ရေးခဲ့တာ။ဒါပေမဲ့အဲ့ဒီချိန်မှာငါစာချုပ်လည်းမချုပ်ရသေးသလိုလက်ထဲမှာလည်းဒေါ်လာ40လောက်ပဲရှိတော့တာ။ငါလက်ထဲအင်္ဂါကလည်းပေးစရာမရှိဘူး။အဲ့လိုနဲ့ဒီတချင်းကိုအစ်တွေနဲ့ပြောပြီးတော့ထုတ်ရောင်းခဲ့ရတာ။မဟုတ်ရင်ငါကထမင်းငှက်ပြီးတော့လမ်းမေးရောက်တော့မှဆိုတော့ရောင်းခဲ့ရတာ။အစကတော့ Miley Cyrus ဆိုမယ်၊ဘသူဆိုမယ်လို့မသိရသေးဘူးပေါ့။ဒါပေမဲ့ထွက်လာတော့ Miley Cyrus ဆိုထားတာတိတ်ကောင်းတာပဲ။အရန်သဘောကျတယ်ကျမတချင်လေးကောင်းကောင်းမွန်မွန်နဲ့တည်တည်ချာချာဆိုပြီးတဲ့အဆူတော်လက်ထဲရောက်သွားတာကျေနပ်ပါလေလို့ပြောကြခဲ့ပါတယ်။ Party in the USA တချင်ဟာ Miley Cyrus ရဲ့အအောင်မြင်ဆုံးတချင်တွေထဲကတစ်ပုဒ်ဖြစ်ပြီးတော့2009ခုနှစ်မှာအအောင်မြင်ဆုံးတချင်ဖြစ်ခဲ့ပါတယ်။ Billboard Hot 100မှာနံပါတ်1နဲ့ Billboard Pop Song Radio ဇယားတွေမှာလည်းနံပါတ်1ရရှိခဲ့တဲ့တချင်ပါဆယ်လီနာဂိုမက်စ်ဟာသူမရဲ့ပိုင်ဆိုင်မှုကို 1.3 billion update လုပ်လိုက်ပြီးဖြစ်ပြီးတော့ officially billionaire တယောက်ဖြစ်ခဲ့ပါတယ်။ Real Beauty ထွက်ရှိပြီး၄နှစ်မြောက်မှာပဲသူမရဲ့ပိုင်ဆိုင်မှုဟာ 1.3 billion ထိတိုးလာခဲ့ပြီးအမေရိကရဲ့အသက်အငယ်ဆုံး self-made billionaire အမျိုးသမီးအနုပညာရှင်တယောက်ဖြစ်လာခဲ့ပါတယ်။အဲ့ဒီသတင်းထွက်ရှိပြီးတဲ့နောက်မှာတော့ဆယ်လီနာဂိုမက်စ်ဟာသူမအနေနဲ့သူမကိုယ်တိုင်ကိုယ်ဝန်ဆောင်ဖို့ခက်ခဲကြောင်းကိုထုတ်ဖော်ပြောဆိုလာခဲ့ပါတယ်။ကံမကောင်းစွာနဲ့ပဲကျမအခုကလေးကိုကိုယ်ဝန်မဆောင်နိုင်ဘူးကျမမှာစေပညာပိုင်းဆိုင်ရာကုသရတာတွေအတော်များတယ်အဲ့ဒါတွေကကျမဘဝအတွက်ရောကလေးအတွက်ပါအနေရများတယ်လို့ပြောခဲ့တာပဲဖြစ်ပါတယ်သူမဟာကြောက်ကအစားထိုးတာရော bipolar disorder ရှိနေတာရောကြောင့်ဆေးတွေကသူမတက်တက်တာလုံးတောက်နေရမှာမို့လို့ကိုယ်ဝန်ဆောင်မဲ့ကိစ္စအတွက်အနေရရှိနေတာကိုသူမကစိတ်မကောင်းစွာနဲ့ဖွင့်ဟပြောဆိုခဲ့တာပါသူမအနေနဲ့အငှားကိုယ်ဝန်ဆောင်ဒါမှမဟုတ်ကလေးမွေးစားတာမျိုးလုပ်ဖို့များတယ်ဆိုပြီးတော့ဆလီနာကဆိုပါရယ်ဆယ်လီနာကသူမရဲ့လက်ရှိအခြေအနေကိုသူမလက်ခံကြောင်းနဲ့သူမရဲ့မိခင်ဘဝဖြတ်သန်းမှုပုံစံကဘယ်လိုလာမလဲဆိုတာကိုလည်းစိတ်ဝင်စားကြောင်းကိုပြောထားပါရယ်တကယ်တမ်းဖြစ်လာရင်နည်းနည်းတော့ကွဲပြားနေမှာပါဒါပေမဲ့ဂီယုံစိုက်ပါဘူးအဲ့ဒါကကျမရဲ့ပိုင်ဆိုင်မှုကျမကလေးလေးလို့လေသူမကဆိုပါရယ်သူမမိခင်ကိုယ်တိုင်ကလည်းမွေးစားခံခဲ့ရသူတဦးဖြစ်လို့ကလေးမွေးစားတဲ့ကိစ္စကဖြစ်လာနိုင်ခြေရှိတယ်လို့ခန့်မှန်းထားကြပါရယ် Temptations of Wild Sky Coast Mind
ဒရမာဇလန်တွေတွေနဲ့သရုပ်ဆောင်ပြပြနဲ့တောင်ကိုရီးယားမင်းသမီးကင်ဆွန်ဟောင်းဟာဇလန်ရွေးချယ်တဲ့အခါမှာဆင်ညွန့်နဲ့တွက်ဖက်သရုပ်ဆောင်တွေအပေါ်မှာတေချာစည်းစလေးရှိတယ်လို့ဒါရိုက်တာတွေကမှတ်ချက်ပေးတဲ့သရုပ်ဆောင်မှာသူမကိုတွဲပြီးတော့သရုပ်ဆောင်ခြင်းနဲ့သရုပ်ဆောင်နဲ့ဇကာမျိုးရှိလားလို့မေးတဲ့အပေါ်မှာကင်ဆွန်ဟောင်းကကိန်းဘလန်ချက်နဲ့တွဲရိုက်ခြင်းကြောင့်သူနဲ့အတူတူလက်စဘီယန်ကရိုက်ခြင်းကြောင့်ကိုပြောခဲ့ပါတယ်။သူမကသရုပ်ဆောင်ကောင်းကောင်းပြလို့ရမယ်ဒရမာဇက်ကွက်တွေအပြင်ကိုမှအချစ်ခန်းတွေပါပါမယ်ဇလန်မျိုးကိုရိုက်ခြင်းဖြစ်ကြောင်းအဓိကကသူ့ကိုနန်းကျင်တာလဲပါတာပေါ့ဆိုပြီးတော့နောက်ပြောင်ပြောခဲ့ပါတယ်။နောက်ပြီးတော့လိန်တူဇက်ကားတွေမှာရှင်းကြည့်လိုက်ရင်လက်စဘီယန်ကားတွေကဂေးကားတွေထက်ထွက်တာကနည်းနေတာကြောင့်ဘလို့ပဲဖြစ်ဖြစ်ပါသူနဲ့တွဲရိုက်ရရင်ကပြီးရောသူနဲ့ဆိုရင်ဘာပဲဖြစ်ဖြစ်ရိုက်ခြင်းနဲ့အဓိကနေရာဆိုလဲရိုက်မယ်ဗီလိနေရာလဲလှုပ်မယ်ဇက်ဖို့နေရာဆိုလဲလှုပ်မယ်နောက်ဆုံးတထေးကတော်ကအနိုင်ကျင့်တာခံရတယ်အိမ်မော်နေရာဆိုလဲရိုက်မှာပဲဆိုပြီးတော့ပြောခဲ့ပါတယ်ကိတ်ဘလန်ချက်ပါဝင်ထားတဲ့ကာရုတ်ဇကာကိုကြီးခဲ့ရတော့ကဆိုရင်စိုက်အယောင်းဝန်တန်းမလေးနေရာမှာငါဖြစ်ရင်ကောင်းမှာပဲဆိုပြီးတွေးခဲ့ဘူးတယ်လို့လည်းဆိုပါတယ်။တန်ဂိုရီယာမင်သားပက်ရှီဟူဒ်ဟာတစ်ချိန်ကအောင်မြင်မှုတွေရရှိခဲ့တဲ့နာမည်ကြီးမင်သားတစ်ယောက်ပါ။ပက်ရှီဟူဒ်ဟာ2002ခုနှစ်မှာသရုပ်ဆောင်နေပယ်လေးကိုဝယ်ရောက်ခဲ့ပြီးသူ့ရဲ့ချုံမော်တဲ့မျက်နှာလှပတဲ့ခန္ဓာကိုယ်နဲ့ပျောက်မြောက်တဲ့သရုပ်ဆောင်ဆွမ်းရည်တွေကြောင့်ပရိသတ်အားပေးမှုကိုမြင်မြန်ရရှိခဲ့တဲ့သူပါ။မော်ရယ်တယောက်အနေနဲ့စတင်ဝင်ရောက်ခဲ့ချိန်မှာတော့ဘက်ရှူဟာဇက်ဖို့အခန်းကဏ္ဍကနေသာပါဝင်ခဲ့ရပြီးတော့အသက်32နှစ်အရွယ်မှာတော့ Families Honor ဇလန်တွင်မှာသူ့ရဲ့ပထမဆုံးခေါင်းဆောင်အနေနဲ့တရုတ်ဆောင်ခဲ့ရပြီးချက်ချင်းဆိုသလိုနာမည်ရလာခဲ့ပါတယ်။နှစ်နှစ်ကြာပြီးတဲ့နောက်ဘက်ရှူဟာ Queens of Reversal Series နဲ့အောင်မြင်မှုတွေကိုထပ်မံရရှိခဲ့ပါတယ်။အဲဒီနောက်ဘက်ရှူဟာ The Princess Man နဲ့ Chong Dam Dong Alex ဇလန်တွင်မှာလည်းစတိုက်ပါဝင်ရိုက်ကူးခဲ့ပြီးကိုရီးယားမှာထိတ်တန့်ကျပွဲဖြစ်လာခဲ့ပါတယ်။အောင်မြင်မှုရရှိခဲ့ချိန်မှာမှားရွတ်တဲ့အရှုပ်တော်ပုံသတင်းမှားတွေကြောင့်အရာအလုံးဟာမျက်စိတမိတ်အတွင်းမှာဆုံးရှုံးခဲ့ရပါတယ်။2013ခုနှစ်မှာပက်ရှီဟူဟာတရေအရှုပ်အရှင်ကြီးတစ်ခုနဲ့ရင်ဆိုင်ခဲ့ရပါတယ်။အမည်မဖော်လို့သူအမျိုးသမီးတဦးကပက်ရှီဟူဟာသူမကိုလိန်ဆက်ဆံဖို့အတင်းအဓမ္မပြုကျင့်ခဲ့တယ်လို့ဆိုပြီးတရားရုံးကိုတိုင်ကြားခဲ့ပါတယ်။ချက်ချင်းပဲပက်ရှီဟူဟာတောင်ကိုရီးယားမှာနာမည်ပြတ်သွားခဲ့ပါတယ်။ဒါပေမဲ့အတွင်းသီးတွေကမင်းသားကိုအကာအကွယ်ပေးခဲ့ကြပေမဲ့ဒီအချိန်မှာပက်ရှီဟူရဲ့အင်ဂျင်စီကတော့မင်းသားကိုကောက်ွယ်ဖို့အတွက်ဘာတစ်ခုမှမလုပ်ဆောင်ခဲ့ပါဘူး။နောက်ဆုံးမှာတော့အာနာပိုင်တွေကပက်ရှီဟူကိုအပြစ်ကျူးလွန်ခဲ့ခြင်းမရှိကြောင်းဖော်ထုတ်နိုင်ခဲ့ပါတယ်။နောက်ဆုံးမှာအမှုတိုင်ကြားခဲ့သူကအမှုကိုမမျှော်လင့်မဲ့ရုတ်သိမ်းခဲ့ပြီးတော့စုံစမ်းစစ်ဆေးမှုကိုရပ်ဆိုင်ခဲ့ရပါတယ်။တရရတဲ့လွတ်မြောက်ခဲ့ပေမဲ့လေပက်ရှီဟူဟာအဲ့ဒီသတင်းတွေကြောင့်သူနဲ့ချုပ်ထားတဲ့စာချုပ်တွေကိုလည်းကမ္ပဏီတွေကအကြောင်းပြချက်မရှိဘဲနဲ့ဖျက်သိမ်းခဲ့ကြပါတယ်။အငင်းပွားမှုတွေဖြစ်ပြီးတဲ့နောက်ပက်ရှီဟူဟာအမေရိကန်ကို3လကြာပြောင်းရွှေ့ခဲ့ပြီးတရုတ်ဆောင်အစားမော်ရယ်လုပ်ဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်။ပက်ရှီဟူဟာ2013ခုနှစ်ကနေ2016ခုနှစ်ထိလွှင့် project အသစ်တွေမရှိခဲ့ပေမဲ့လည်းအဆက်မပြတ်ကြိုးစားနေပေမဲ့လူအများရဲ့လစ်လျူရှုခြင်းကိုရရှိခဲ့ပါတယ်။2019ခုနှစ်မှာတော့ပက်ရှီဟူဟာရှေဟင်ဆန်းနဲ့အတူတရုတ်ဆောင်ထားတဲ့ My Golden Life ကပရိသတ်အားပေးမှုများစွာရရှိခဲ့ပြီးတော့သူ့ရဲ့ကြော်ကြားမှုအချို့ကိုပြန်လည်ရရှိနိုင်ခဲ့ပေမဲ့အခုချိန်မှာတော့ပရိသတ်တွေရဲ့ရှေ့ကနေထပ်မံပြီးတော့ပျောက်နေစေပဲဖြစ်ပါတယ်ဆယ်လီစီးတီးစီစဉ်ကိုနားဆင်ခဲ့ကြတာပါဆယ်လပီရဲ့ပတ်စဉ်ကဏ္ဍအနေနဲ့ Key to Health အစီအစဉ်ရဲ့တိမ်ကောင်းကင်ဆာအကြောင်းကိုတင်ဆက်ပေးမှာပါတိမ်ကောင်းကင်ဆာဆိုတာဘာလဲတိမ်ကောင်းကင်ဆာဘလောက်အဖြစ်များသလဲတိမ်ကောင်းကင်ဆာရဲ့ရောဂါလက္ခဏာတွေကဘာတွေလဲတိမ်ကောင်းကင်ဆာဘာလို့ဖြစ်တာလဲစတဲ့အကြောင်းအရာတွေကိုမှုကမေးမြန်းတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Keys to Health အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့တိမ်ကောင်းကင်ဆာဆိုတာဘာလဲဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပါ
တခြားကင်ဆာရီနီတူတဲ့အကောင်ကင်ဆာဟာလေတဲ့အကောင်ဆိုတာကတဲ့အိမ်ရဲ့အောက်ဖက်အဝတ်တစ်လျှောက်ကိုဆူလိုတာပါ sales တွေကိုထိမနိုင်သိမရပွားတာကနေအဆက်ပြူပါတယ် sales တွေဒီလိုမျိုးအလုံးအကြုံပွားတာကြောင့်အလုံးအကျိတ်ဖြစ်လာပြီးတော့တဲ့အိမ်ကောင်ကင်ဆာရဲ့လို့ဖြစ်လာရပါတယ်တဲ့အိမ်ကောင်ကင်ဆာဟာတကဘာလုံးမှာရှိတဲ့အမျိုးသမီးတွေမှာအဖြစ်အများဆုံးကင်ဆာရီတွေကတစ်ခုပဲဖြစ်ပါတယ်ဒါပေမဲ့ pap test လို့ခေါ်တဲ့တဲ့အိမ်ကောင်ချွဲမေးစစ်ဆေးတာကိုသတ်မှတ်ထားတဲ့အချိန်တွေမှာမှန်မှန်ပြုလုပ်စစ်ဆေးပေးမယ်ဆိုရင်တဲ့အိမ်ကောင်ကင်ဆာကိုစောစီးစွာဖော်ထုတ်သိရှိနိုင်မှာပဲဖြစ်ပါတယ်ဒီလိုမျိုးစောစီးစွာသိရှိဖော်ထုတ်နိုင်မယ်ဆိုရင်ယောဂကိုပျောက်ကယ်အောင်ကုသပေးနိုင်ခြင်းကပိုများလာမှာအမှန်ပဲဖြစ်ပါတယ်ဒါအပြင်တိမ်ကောင်းကင်ဆာဖြစ်ပွားနိုင်ခြေကိုရှော့ချထိ ंछ ုပ်ပေးနိုင်တဲ့နည်းလမ်းတွေလည်းရှိနေတာဖြစ်တဲ့အတွက်တိမ်ကောင်းကင်ဆာဖြစ်ပွားနှုန်းဟာတဖြည်းဖြည်းလျော့နယ်လာပြီးဖြစ်ပါတယ်။တိမ်ကောင်းကင်ဆာဘလောက်အဖြစ်များသလဲ။တိမ်ကောင်းကင်ဆာဟာအရင်အဖြစ်များပြီးအမျိုးသမီးတွေမှာအဖြစ်အများဆုံးကင်ဆာတွေကတစ်ခုအပါဝင်ဖြစ်ပြီးအသက်အရွယ်မရွေးဖြစ်ပွားနိုင်ပါတယ်။ယောဂဖြစ်ပွားနိုင်တဲ့အချက်လက်တွေကိုရှော့ချခြင်းအပြင်ယောဂဖြစ်ပွားမှုကိုထိ ंछ ုပ်နိုင်ပါတယ်။အချက်အလက်တွေထပ်မံသိရှိနိုင်ဖို့အတွက်ဆရာဝန်နဲ့တိုင်ပင်ဆွေးနွေးသင့်ပါတယ်။လက္ခဏာတွေတဲ့ရင်ကောင်းကင်ဆာရဲ့ယောဂလက္ခဏာတွေကဘာတွေများလဲ။ကင်ဆာမဖြစ်ခင်အချိန်နေနဲ့ကင်ဆာဖြစ်ခါစကနအုပ်အနေထားမှာဘာလက္ခဏာမှပြလိမ့်မရှိပါဘူး။ကင်ဆာအတော်အမြင့်တွေနေမှာယောဂလက္ခဏာတွေပြတာပါ။အဲ့ချိန်ကျရင်ဘေးနားတဝိုက်ကအင်္ဂါတွေကိုဖိထားနေပြီဖြစ်ပြီးတော့ပုံမှန်ကျန်းမာတဲ့ cells တွေကိုပါဖျက်ဆီးနေပြီပဲဖြစ်ပါတယ်။တဲ့ကောင်းကင်ဆာရဲ့လက္ခဏာတွေကမိမကူကနေမူမမှန်သွေးစင်တာဥပမာဓမရာချိန်မဟုတ်ဖိနေသွေးစင်တာဓမရာတစ်ခါလာရင်ကြတာလိန်ဆက်ဆန်တဲ့အချိန်ဒါမှမဟုတ်လိန်ဆက်ဆန်ပြီးရင်သွေးစင်တာအင်သာတက်ပြီးရင်သွေးစင်တာဒါမှမဟုတ်လေဆရာဝန်ကအောက်ပိုင်းဆန်းတက်ပြီးရင်သွေးစင်တာစသဖြင့်ဖြစ်ပွားတာပါဘိုက်အောက်ပိုင်းဒါမှမဟုတ်စီးဆက်နာကျင်တာအောက်နာလိန်ဆက်ဆန်ချိန်မှာနာကျင်တာမိမကူကပုံမှန်မဟုတ်တဲ့အရေးတွေစင်တာဥပမာသွေးစွတွေပါတာပါအခြားသောယောဂအခြေအနေတွေဥပမာပိုးဝင်တာမျိုးကြောင့်လည်းဆော့ဆော့ကပြပြသွားတဲ့လက္ခဏာတွေကိုဖြစ်ပေါ်လာတတ်ပါတယ်ဒါပေမဲ့အဲ့ဒီလက္ခဏာတွေကိုခံစားနေရပြီဆိုတာနဲ့စိတ်ရှင်းသွားအောင်ဆရာဝန်နဲ့တွေ့ရောက်ပြသပြီးစစ်ဆေးမှုကိုခံယူတတ်ပါတယ်အကောင့်တကအကောင့်ဆုံးကတော့ယောဂလက္ခဏာတွေပေါ်ရစ်ထိစောင့်မနေဘဲနဲ့ပုံမှန်စစ်ဆေးမှုခံယူတာပဲဖြစ်ပါတယ်တဲ့ငောင်းချွဲမေးစစ်ဆေးတာနဲ့အောက်ပိုင်းစမ်းသပ်စစ်ဆေးမှုခံယူတာကိုသတ်မှတ်ထားတဲ့ကာလတွေမှာပုံမှန်ပြုလုပ်ရမှာပါ။စစောကပြပြသွားရတဲ့မှာမပါဝင်တဲ့အခြားသောလက္ခဏာတွေလည်းရှိနိုင်ပါသေးတယ်။တကယ်လို့ကိုယ်စီမှာယောဂလက္ခဏာတစ်ခုခုများရှိနေမလားဆိုပြီးစိုးရိမ်နေမယ်ဆိုရင်တော့ဆရာဝန်နဲ့ဆွေးနွေးတိုင်ပင်တင်ပါရစေ။ဘယ်ချိန်မှဆရာဝန်နဲ့ပြသတင်တာလဲ။တင်စီမှာစစောကပြပြသွားတဲ့ယောဂလက္ခဏာတွေကတခုခုရှိနေမယ်ဒါမှမဟုတ်လေမိကွန်တခုခုရှိနေမယ်ဆိုရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတော့ဆွေးနွေးပါလူတိုင်းရဲ့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုကမတူညီနိုင်ပါဘူးအကယ်၍တဲ့အခြေအနေတွေကဘာကအကောင်းဆုံးလဲဆိုတာကိုတင်ဆရာဝန်နဲ့တိုင်ပင်တာကအကောင်းဆုံးပါပဲတရင်ကောင်းကင်ဆာဘာကြောင့်ဖြစ်ရတာလဲတရင်ကောင်းကင်ဆာယောဂခံစားရသူအလုံးနီးပါးဟာHuman papillomavirus virus လို့ခေါ်တဲ့ virus ပိုးတစ်မျိုးကြောင့်ဖြစ်ပွားရလေရှိပြီးတော့ဒီ virus ဟာအများအားဖြင့်တော့လင်ကနေတစ်ဆင့်ကူးစက်လေရှိပါတယ်။တဲ့ငောင်းကင်ဆာအမျိုးအစားပေါင်း100ကျော်ရှိပေမဲ့အများစုကအန္တရာယ်မရှိပါဘူး။တဲ့ငောင်းကင်ဆာရဲ့80ရာခိုင်နှုန်းလောက်ဟာ HPV virus အမျိုးအစားနှစ်မျိုးဖြစ်တဲ့16နဲ့18တို့ကြောင့်ဖြစ်ပွားရတာပါ။ဒီ HPV virus အမျိုးအစားတွေဟာယောဂလက္ခဏာစောစောစီစီပြလိမရှိတာမို့လို့အမျိုးသမီးအများစုအနေနဲ့တို့မှာပိုးကူးဆက်ခံနေရမှန်းသတိမထားမိတတ်ကြပါဘူး။ဒါပေမဲ့တဲ့ငောင်းချွဲမေးယူပြီးတော့စစ်ဆေးမယ်ဆိုရင်တော့ HPV virus ကိုအလွယ်တကူစစ်ဆေးတွေ့ရှိနိုင်မှာဖြစ်တာကြောင့်ဒီစစ်ဆေးမှုဟာတဲ့ငောင်းကင်ဆာကိုကာကွယ်ဖို့အတွက်အလွန်ပင်အရေးကြီးလာပါတယ်။တဲ့ငောင်းချွဲမေးယူတာဟာတဲ့ငောင်း cells တွေကင်ဆာအဆင့်ကိုမရောက်ခင်မှာပြောင်းလဲနေတာတွေကိုသိရှိထုတ်ဖော်နိုင်မှာပဲဖြစ်ပါတယ်။ဒီလိုမျိုး cells တွေပြောင်းလဲနေတာကိုစောစောစီစီကင်တွေကုသနိုင်မယ်ဆိုရင်တော့တဲ့ငောင်းကင်ဆာကိုအောင်မြင်စွာကာကွယ်နိုင်မှာပဲဖြစ်ပါတယ်။ဖြစ်နိုင်ခြေတွေဘယ်ယာတွေကတဲ့ငောင်းကင်ဆာဖြစ်ပွားနိုင်ခြေကိုမြင့်မားစေတာလဲ။လူအများစုမှာက HPV virus ရှိနေတတ်တာမို့လို့တဲ့ငောင်းကင်ဆာဖြစ်ပွားနိုင်ခြေကိုမြင့်မားစေတဲ့အချက်တွေကတသက်ရှိပါလိမ့်မယ်။ဒီအချက်တွေကတချို့ကတော့ HPV virus ကူးစက်ခံရတာ၊လိင်ဆက်ဆံဖော်များတာဟာ HPV အမျိုးအစား16နဲ့18ကူးစက်ခံရနိုင်ခြေကိုမြတ်ပြစေပါတယ်။ဆက်လိုက်တော့တာစလိတ်နဲ့ဆေးရွက်ကြီးမှာကတဲ့ရခနာကိုကိုထိခိုက်စေတဲ့ဓာတ်ရုပ်ပစ္စည်းတွေကအများကြီးပါဝင်နေတဲ့အတွက်ဆလိတ်တောက်တတ်တဲ့အမျိုးသမီးတွေဟာဆလိတ်မတောက်သူတွေထက်တဲ့အိမ်ကောင်းကင်ဆာဖြစ်ပွားနိုင်ခြေနှစ်ဆပိုများတယ်လို့သိရပါတယ်
ခုခံအားကျစင်တာတင်းရဲ့ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုကျစင်ပျက်စီးစေတဲ့အခြေအနေတွေဥပမာ HIV ပိုးကူးစက်ခံရတာဟာ HPV virus ကူးစက်ခံရနိုင်ခြေကိုပါမြင့်မားစေတဲ့အတွက်တရင်ကောင်းကင်စာကိုဦးတည်နေပါတယ်။ Chlamydia ပိုးကူးစက်ခံရခြင်း Chlamydia ပိုးကူးစက်ခံရဖို့ဒါမှမဟုတ်လက်ရှိကူးစက်ခံနေရတဲ့အမျိုးသမီးတွေမှာတရင်ကောင်းကင်စာဖြစ်ပွားနိုင်ခြေကပိုများတယ်လို့လေ့လာချက်တချို့အရသိရပါတယ်။ဟင်းသီးဟင်းရွက်နဲ့အသီးနှံအစားနေတာဟင်းသီးဟင်းရွက်တွေတက်သီးတွေလုံလောက်အောင်မစားတဲ့အမျိုးသမီးတွေမှလည်းတရင်ကောင်းကင်စာဖြစ်နိုင်ခြေပိုပြီးတော့များပါတယ်။အဝလွန်နဲ့အမျိုးသမီးတွေဟာတရင်ကောင်းကင်စာရဲ့ပြစ်မှတ်ဖြစ်လာနိုင်ပါတယ်။ပရိသေရီဓာတ်ဆေးတွေကိုကာလကြာရှည်ဆွဲသုံးဆွဲတာဒီဆေးတွေကိုကြာရှည်စွာအသုံးပြုမယ်ဆိုရင်တော့တရင်ကောင်းကင်စာဖြစ်လာနိုင်တဲ့အနေအထားတွေရှိနေပါတယ်။တရင်တွင်ထဲတဲ့ပရိသေရီဓာတ်ဆေးပစ္စည်းသုံးဆွဲတာတရင်တွင်ထဲတဲ့ပရိသေရီဓာတ်ဆေးပစ္စည်းကြောင့်တရင်ကောင်းကင်စာဖြစ်ပွားနိုင်ခြင်းအနည်းငယ်ရှိနိုင်ပါတယ်။ကလေးခဏခဏမွေးတာကလေးသောက်ရောက်နဲ့အထက်မွေးဖို့တဲ့အမျိုးသမီးတွေမှာတရင်ကောင်းကင်စာကဖြစ်နိုင်ခြင်းပိုပြီးတော့များပါတယ်။ပထမဆုံးကိုဝင်ဆောင်ချိန်မှာအသက်18နှစ်မပြည့်သေးတာငယ်ရွယ်တဲ့အချိန်မှာကိုဝင်ဆောင်ခဲ့ဖို့တဲ့အမျိုးသမီးတွေဟာအသက်ကြီးလာတဲ့အခါမှာတရင်ကောင်းကင်စာဖြစ်ပွားနိုင်ခြင်းကနှစ်ဆပိုပြီးများတယ်လို့သိရပါတယ်။တရင်ကောင်းကင်စာမျိုးရိုးရှိတာသိရဲ့အမေဒါမှမဟုတ်အမမှာတရင်ကောင်းကင်စာဖြစ်ဖို့တဲ့ဆိုရင်တော့တက်မှလည်းဒီရောဂါဖြစ်နိုင်ခြင်းကနှစ်ဆကနေ3ဆအထိပိုလာနိုင်ပါတယ်။ဒီတော့တရင်ကောင်းကင်စာကိုဘယ်လိုကုသလို့ရမလဲ။တရင်ကောင်းကင်စာကိုကုသရတာကရှုပ်ထွေးပါတယ်။ဒါကြောင့်မို့လို့ကင်စာအစောပိုင်းအဆင့်ကိုကျွမ်းကျင်စွာကုသပေးနိုင်သူတွေရောနှောင်းပိုင်းအဆင့်မှာကုသပေးနိုင်တဲ့ကျွမ်းကျင်သူတွေကိုပါစိတ်ရုံအနေနဲ့အဆင့်တက်ပြင်ဆင်ထားရပါတယ်။ဒီကင်စာဟာဆော့ဆော့ကုလေကောင်းနေဖြစ်ပေမဲ့လည်းအများအပြားတော့ရောဂါဖြစ်နေကြောင်းကိုစောစီးစွာသိလိမ့်မရှိကြပါဘူး။ရေမှူးရအနေနဲ့တော့တရင်ကောင်းကင်စာကိုကုသနိုင်တဲ့နည်းလမ်းက3ွယ်ရှိပါတယ်။ခွဲစိတ်ကုသတာ၊ဓာတ်ရောင်ကြီးသုံးပြီးကုသတာနဲ့စေတွင်ကုသတာတို့ပဲဖြစ်ပါတယ်ခွဲစိတ်ကုသတာကင်ဆာဆဲလ်တွေပွားများနေတဲ့နေရာတွေကိုဖျက်ထုတ်ပစ်တာပဲဖြစ်ပါတယ်တရင်ကောင်းနဲ့အနားတဝိုက်ကတ िश ူတွေရဲ့မိမကူရဲ့အပေါ်ဖက်ပိုင်းရည်ကိုဖယ်ရှားပြပြီးတော့တရင်ကိုတော့ဒီတိုင်းပဲထားခဲ့တဲ့နီလန်မှာတရင်နဲ့တရင်ကောင်းအားလုံးကိုထုတ်ပစ်တဲ့နီလန်ကင်ဆာအဆင့်ပေါ်မူတည်ပြီးတော့မမျိုးဦးအိမ်နဲ့တာဟုပ်ပြုံတွေကိုပါဖယ်ရှားကောင်းဖယ်ရှားပါလိမ့်မယ်ဒီခွဲစိတ်မှုပြုလုပ်ပြီးရင်တော့တဲ့အနေနဲ့ကလေးထက်ရနိုင်တော့မှာတော့မဟုတ်ပါဘူးတရင်ကောင်းမိမကူတဲ့အိမ်စီးအိမ်မမျိုးဦးအိမ်တာဟုပ်ပြုံနဲ့ဦးမကြီးစတဲ့အင်္ဂါတွေအားလုံးကိုဖယ်ရှားပစ်တဲ့ခွဲစိတ်မှုအခြေစားပဲဖြစ်ပါတယ်တက်ရောက်ကြီးသုံးကုသတာယောဂဖြစ်ခါစားအချိန်နှင်းမှာတက်ရောက်ကြီးသုံးပြီးတော့ကုသနိုင်တယ်လို့ခွဲစိတ်မှုနဲ့ပူးတွဲပြီးတော့လည်းပြုလုပ်နိုင်ပါတယ်။ကင်ဆာအဆင့်မြင့်လာရင်တော့သွေးရုံစည်းတာနဲ့နာကျင်တာတွေကိုတက်တာစေဖို့အတွက်တည့်ရစီအောင်အနေနဲ့တက်ရောက်ကြီးသုံးကုသတာတွေကိုစေသွင်းကုသတာနဲ့ပူးပေါင်းပြီးပြုလုပ်မှာဖြစ်ပါတယ်။ဒီကုသမှုဟာသူ့ရဲ့နာမည်အတိုင်းပဲတက်ရောက်ကြီးနဲ့ထိတွေ့စေပြီးတော့ကုသတာဖြစ်ပါတယ်။တက်ရောက်ကြီးကိုခန္ဓာကိုယ်အပြင်ဘက်ကနေဆက်နှစ်ပြက်တာမျိုးဖြစ်နိုင်တယ်လို့ခန္ဓာကိုယ်အတွင်းထဲကိုပစ္စည်းလေးတစ်ခုထည့်ပြီးတော့တက်ရောက်ကြီးတွေဖြာထွက်စေတာမျိုးလည်းဖြစ်စေနိုင်ပါတယ်နှစ်မျိုးစလုံးရောနှောပြီးတော့ကုသတာမျိုးလည်းရှိပါတယ်ကုသတဲ့ကာလကတော့ရက်သက်တစ်ပတ်၅ဘက်ကနေ၈ဘက်လောက်ထိကြာမြင့်လည်းရှိပါတယ်စေသွင်းကုသတာဒီကုသမှုနည်းလမ်းကိုတစ်မျိုးတည်းပြုလုပ်နိုင်တယ်လို့ဓာတ်ရောင်ကြီးပေးတာနဲ့လည်းတွဲဖက်ပြီးတော့ကုသပေးနိုင်ပါတယ်အစစ်မြင့်သွားတဲ့ကင်ဆာတွေမှာကင်ဆာဆဲလ်တွေထပ်ပွားမလာတော့အောင်အသုံးပြုနိုင်ပါတယ်ဆရာဝန်ချိန်တဲ့ရက်တွေမှာတွားရောက်ပြီးတော့အကျော်ဆေးသွင်းယူကုသမှုခံယူရမှာပဲဖြစ်ပါတယ်ဒီလိုမျိုးဆေးသွင်းကုသတာဟာဘေးထွက်ဆိုးကျိုးတွေရှိနိုင်တာကြောင့်တင်းရဲ့ဆရာဝန်နဲ့ဥစွာတိုင်မဲ့ဆွေးနွေးရမှာဖြစ်ပါတယ်စောစီးစွာသွေးဆုံသွားတာယောနိကျဉ်သွားတာဒါမှမဟုတ်လေအကျိတ်တွေရောင်လာတာစတဲ့ဘေးထွက်ပြဿနာတွေကိုခံစားနိုင်ပါတယ်အဲ့တော့မြင်းစီမပရိသတ်တွေကိုတရင်ကောင်းကင်စာဆိုတာဗာလဲဆိုတဲ့အကြောင်းအရာကိုပြောပြပေးခဲ့တာကြောင့်ကျွန်မပြောရှင်တဲ့နေ့စဉ်ဘဝတွေကိုဖျက်သန်းနိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ပတ်မှလည်းကျွန်မတို့ Geeks တွေရဲ့အစီအစဉ်ကနေအမျိုးသမီးကလေးတွေနဲ့ပတ်သက်တဲ့ကျွန်မရေးနဲ့ဗဟုသုတရစီမဲ့အကြောင်းအရာတွေအလားပါနဲ့ပတ်သက်တဲ့နည်းလမ်းတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်အပတ်စဉ်စနေနေ့တိုင်းမှာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်။ဒီတစ်ပတ်အစီအစဉ်ရဲ့အချက်အလက်တွေကို Hello ဆရာဝန်ကနေပြီးတော့ထုံထုံဖော်ပြထားတာပဲဖြစ်ပါတယ်ရှင်။ဆလပီ BNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်ကိုစူးစီးတင်ဆက်ပေးထားတဲ့ BNI Radio စီစဉ်ကိုနားဆင်ကြအောင်ပါဖြစ်ပါတယ်
မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ15ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်နဲ့နောင်ချိုမြို့နယ်တွေကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်နေပါတယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာတော့လိုက်ကော်ကနဲ့စစ်ဘေးရှောင်လာတဲ့သူ18ယောက်ဟာရုတ်တရက်ရေစီးအရှိန်နဲ့အတူမျောပါသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်ကြိုက်ခမီကစားတောက်ဆိုင်တွေကိုဘာကြောင့်ဆယ်ရက်ပိတ်ထားဖို့အမိန့်ထုတ်ခဲ့တာလဲ။ရခိုင်ပြည်စစ်တွေမှာ73စီမရှိတဲ့ဂျာကလုံခြုံရေးအတွက်ကင်းလက်ပြီးနေတယ်လို့အပြည့်ရခိုင်ပြည်လူမျိုးရေးပါတီ ALP ကပြောဆိုလိုက်ပြီးမဲ့ဒေသခံတွေက ALP အပေါ်ဘယ်လိုမျိုးဆွဆွဲထားပါသလဲဆိုတာနဲ့ထိုင်းနိုင်ငံမှာအောက်တိုဘာလဇန်ကစပြီးအနိုင်ဆုံးလဇာတွန်းမြင့်ပေးရမှာဘယ်အလုပ်သမားတွေအကျုံးဝင်မှာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းလာရှိုမြို့နယ်နဲ့နောင်ချိုမြို့နယ်အတွင်းစစ်ကောင်စီတပ်ကလေကြောင်းနဲ့ဆက်တိုက်ဘုံကျဲတိုက်ခိုက်နေတဲ့အတွက်အရက်သား5ဦးသေဆုံးပြီး10ဦးထက်မနည်းထိခိုက်ဒဏ်ရာရှိသွားတယ်လို့ဒေသခံတွေကပြောပါတယ်ကိုကောင်တပ်ဖွဲ့ MNDA ထိန်းချုပ်ထားတဲ့လာရှိုမြို့နယ်နှံပောင်ကျေးရွာတဲကိုစစ်ကောင်စီတပ်ကတောက်ကြနေညာကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါစစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်နှံပောင်တိုက်နယ်နှံပောင်ခရိယံရက်ကွဲကလူနေအိမ်တွေအများအပြားပျက်စီးသွားပြီးဒေသခံ5ယောက်သေဆုံးသွားပြီးတော့6ယောက်ကတန်ရာပြင်းထန်လို့ဆေးရုံကိုပို့ဆောင်ကူးသနေရပါတယ်အဲ့ဒီနေ့မှာပဲစစ်ကောင်စီတိုက်လေရင်ကလာရှိုမြို့တန်လန်းပဲ Jet Fighter နဲ့စီးနဲ့ဘုံလေးလုံးကျဲချတိုက်ခိုက်ခဲ့တယ်လို့ September 14ရက်နေ့လေစစ်နိုင်ချင်းခန့်ကလည်းလာရှိုးမြို့နယ်နှံပောင်ကျေးရွာနေနှမကျေးရွာထဲကိုလည်းထမှန်ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်အလားတူတောင်ပလောင်မြို့တာလူမြောက်ရေးတပ်မတော် TNL တိုက်ခိုက်သိမ်းပိုက်ထားတဲ့နောင်ချူမြို့ထဲကိုလည်း September 14ရက်နေ့မနေ့ကနေ့လယ်တနင်္ခွဲတုန်းကလည်းစစ်ကောင်စီတပ်ကဂျက်တိုက်လေနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်ထိခိုက်သေးဆုံးမှုအသေးစိတ်ကိုတော့မသိရှိရသေးပါဘူးရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာတော့လိုက်ကော်ကနဲ့စစ်ဘေးရှောင်လာတဲ့သူ18ယောက်ဟာရုတ်တရက်ရေစီးအရှိန်နဲ့အတူမျောပါသွားခဲ့ပြီးအလောင်းကိုလောင်းပြန်တွေ့ခဲ့တယ်လို့စစ်ဘေးရှောင်အရေးကူညီပေးနေသူတွေကပြောပါရယ်။အဲ့ဒီစစ်ဘေးရှောင်တွေဟာအင်းလေးဒေသအင်းတိန်ရွာအင်းတိန်ချောင်းနဘေးမှာနေထိုင်ကြတာဖြစ်ပြီးစက်တင်ဘာလ12ရက်နေ့ညတုန်းကထမင်းချက်စားနေတဲ့အချိန်တောင်ကြီးကရုတ်တရက်အလုံးအရင်နဲ့စီစဉ်ရောက်ရှိလာလို့ရေနဲ့အတူမျောပါပြီးတော့တေဆုံသွားခဲ့ရတာပါတေဆုံသွားတဲ့သူတွေထဲမှာကိုရောက်ရဲ့အလောင်းကိုပဲတွေ့ရှိထားပြီးကျန်နေသေးတဲ့အလောင်းတွေကတော့ဒီနေ့အချိန်ထိရှာမတွေ့သေးဘူးလို့လည်းကုညီရှာဖွေပေးနေသူတွေကပြောပါတယ်အမေရိကန်ပြည်ထောင်စု last speaker မှာဒီကနေ့ပြုလုပ်ကျင်းပတဲ့ UFC 306ပြိုင်ပွဲမှာချင်းလူငယ် fighter Jose Chopin ဟာမက္ဆီကိုဖိုက်တာအက်ကာချာရစ်ကိုတတိယအချီအကျိတ်နဲ့ရှင်ပြိုင်ထိုးတက်ခဲ့ပြီးအမတ်နဲ့အနိုင်ရရှိသွားပါတယ်Mexico fighter Edgar Charis ဟာဒီကနေ့ကျင်းပတဲ့ UFC 306ပြိုင်ပွဲမှာ Gavin Bojas နဲ့ထိုးတက်မှာဖြစ်တယ်လို့အစောပိုင်းကကြေညာခဲ့ပေမဲ့ Gavin Bojas နှုတ်ထွက်သွားတာကြောင့် Joe Shopen နဲ့ပွဲတီပေးလိုက်တာဖြစ်ပါတယ်ချင်းလူငယ် fighter Joe Shopen နဲ့ရှင်ပြိုင်ထိုးတက်ခဲ့တဲ့ Edgar Charis ဟာပြိုင်ပွဲပေါင်း16ပွဲထိုးတက်ထားပြီး7ပွဲနိုင်5ပွဲရှုံးရလပိုင်ဆိုင်ထားလို့ဖြစ်ပြီးကျော့ရှိုးပင်ကတော့ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့မှာထိုးတက်ခဲ့တဲ့ Charles Johnson နဲ့ပွဲမှာအလဲထိုးခံခဲ့ရပြီးရှုံးနိမ့်ခဲ့သူဖြစ်ပါတယ်မွန်ပြည်နယ်တန်ဖြူစရက်မြို့နယ်ကြိုက်ခမီမြို့မှာဝမ်ပြဝမ်လျှော်ယောဂါကြောင့်သေဆုံးသူ6ယောက်အထိရှိလာပြည်နောက်မြို့တွင်းမှာရှိတဲ့စားတောက်ဆိုင်အားလုံးယာယီပိတ်သိမ်းထားတယ်လို့ဒေသခံတွေကပြောပါရယ်ကြိုက်ခမီမြို့မှာစက်တင်ဘာလပထမအပတ်ကစပြီးပင်လယ်ပြင်ငါးဖက်ဆက်လီသမားတွေနဲ့ကြားဖောင်လုပ်သားတွေအပါအဝင်ဒေသခံပြည်သူတချို့ကဝမ်ယောဂါကူးစက်မှုတွေဖြစ်လာခဲ့တာပါဝမ်ယောဂါကြောင့်စက်တင်ဘာလ23ရက်နေ့အထိသေဆုံးသူ6ယောက်ရှိလာပြီးသေဆုံးသူတွေဟာငါးဖန်းဆက်လေလုပ်သားတွေနဲ့ကြားဖောင်အလုပ်သမားတွေဖြစ်တယ်လို့ဆိုကြပါတယ်သတင်းပြည်စုံကိုနောက်ပိုင်းသတင်းလွှာထဲမှာနားဆင်ရဖို့ရှိနေပါတယ်
ားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါမွန်ပြည်နယ်ကြိုက်ခမီမြို့မှာဝမ်ပြက်ဝမ်လျှော်ယောဂါကြောင့်တိတ်ဆုံးတဲ့သူ6ယောက်အထိရှိလာပြန်နောက်မြို့တွင်းမှာရှိတဲ့စားတောက်ဆိုင်အားလုံးယာယီပိတ်သိမ်းထားတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်အခြေအနေကိုတော့တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်ကြိုက်ခမီမြို့မှာစက်တင်ဘာပထမပတ်ကစတင်ပြီးပင်လယ်ပြင်5ဖက်ဆက်လီသမားတွေနဲ့ကြားဖုံလူသားတွေပါဝင်ဒေသခံပြည်သူတို့မှဝမ်ယောဂါကူးစက်ဖြစ်ပွားမှုတွေရှိလာခဲ့တာပါဝမ်ယောဂါကြောင့်စက်တင်ဘာ23ရက်နေ့ထိတည်ဆုံးသူ6ဦးထိရှိလာပြီးတည်ဆုံးသူတွေဟာ5ဘက်ဆက်လီလူသားတွေနဲ့ကြားဖုံလူသမားတွေဖြစ်တယ်လို့သိရပါတယ်။ဝမ်ယောဂါကူးစက်ဖြစ်ပွားနေတဲ့အတွက်စက်တင်ဘာ10ရက်နေ့ကစပြီးကြက်ကမီမြို့တွင်ရှိစားတောက်ဆိုင်အားလုံးဆေးရကြာပိတ်သိမ်းထားဖို့စစ်ကောင်စီရဲ့တံပြူစီရဲ့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကညွှန်ကြားထားတာပါ။ကြိုက်ခမီမြို့ကန်တို့က5ဖက်လူသမားတွေမှာဝမ်ယောဂါပိုးစစ်ဆေးတွေးရှိခဲ့တဲ့အတွက်မြို့ရင်းကစားတောက်ဆိုင်တွေကိုပိတ်သိမ်းဖို့ညွှန်ကြားလာတာဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်။ဒီရုပ်ပင်မှာပြင်လေရနေပြီးတော့ရုပ်တာဒီရုပ်တာဘောတော့ဒီတိမတိမရုပ်တာပြောက်ပြီးတယ်ပြင်လေဘောတော့ဝေရှော်ပြီးပြင်လို့ပြန်လာခဲ့တယ်ဘောအနောက်တိနောက်တိပြီးတယ်ဘောတော့နောက်တိဟောလည်းနောက်ဒီဟောအလုံးပေါင်းဟိုဒီတိဒီဒီကလည်းပြောက်ကြည့်လို့ပြီးတယ်ဘောတော့လူ6ယောက်တော့ပြတော်ရတယ်ဘောဝမ်ပြက်ဝမ်ရှော်ယောဂါဖြစ်ပွားခဲ့တဲ့5ဖက်ဆက်လီတွေဘောကရီလူသား83ဦးကိုအသွာလာကန့်သက်ထားပြီးအဲ့ဒီကဝမ်ယောဂါဖြစ်ပွားနေတဲ့ရီလူသား12ဦးကိုကြက်ကမီဆေးရုံမှာစောင့်ကြည့်ကုသနေတာဖြစ်ပါတယ်။ဝမ်ယောဂါကြောင့်သေဆုံးမှုတွေရှိလာတဲ့အတွက်မြို့ရင်းကအောင်ပင်လေအောင်သုခရက်ွက်နဲ့မြန်မာလာကျူရာတွေမှာကလိုရင်းဆေးပေးဝေတာကျန်းမာရေးအသိပညာပေးတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။ကြက်ကမီမြို့ဟာရေလုံငန်းကိုအများစုလုပ်ကန်ကြတာဖြစ်ပြီးနှစ်စဉ်5ဖန်းရာသီမှာ5ဖန်းလီယာနဲ့ချီထွက်ရှိကရေလုံသားမိသားစုပေါင်းထောင်နဲ့ချီရှိတယ်လို့လည်းငါးလုံငန်းရှင်တွေပြပြကြေးရသိရပါတယ်။ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ALA ကစစ်တွေမျိုးလုံခြုံရေးအတွက်အခက်အခဲအမျိုးမျိုးကြားကနေကင်းလက်နေတာမျိုးအပြင်အရသားတွေကိုစေကူတပေးနေတာမျိုးတွေပါလုပ်နေတယ်လို့အဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်။မြေပြင်မှာတော့ ALP ကစစ်ကောင်စီနဲ့ပူးပေါင်းပြီးလူခွင့်ရေးချုပ်ဖောက်မှုတွေလုပ်နေတယ်လို့လည်းဆွဆွဲချက်တွေရှိနေပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကုန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။စစ်တွေမျိုးရဲ့လုံချုံရေးပြည်သူအိုးအိမ်ဆောက်ရှောက်ရေးကိစ္စတွေကိုဒွန်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လူမျိုးရေးပါတီ ALP ALE ကအခက်အခဲတွေကြားကနေကင်းလက်လှုပ်ဆောင်နေတယ်လို့ဆိုပါတယ်။စစ်သုံးစီအခက်အခဲတွေကြားကနေကင်းလက်ဆောင်ရွက်နေတယ်လို့စက်တင်ဘာ17ရက်ကထုတ်ပြန်တဲ့ Video File မှာ ALP COE ဌာနကဥခိုင်အောင်နိုင်ကပြောဆိုထားပါတယ်။ကျွန်တော်တို့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALB ဟာ AB လကစပြီးတော့စစ်တွေမျိုးတွင်းမှာရှိတဲ့ပြည်သူ့အုပ်အိမ်ထိန်းသိမ်းစောင့်ရှောက်ရေးစီမံကိန်းတွေကိုကျွန်တော်တို့လှုပ်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့အစိုးရမဟုတ်တဲ့အတွက်စိတ်ရှိတဲ့ကိုကျွန်တော်တို့မလုပ်နိုင်ပါဘူး။ကျွန်တော်တို့မှာစီအခက်အခဲတွေအများကြီးကြုံရပါတယ်။ဒီလိုလှုပ်လာတဲ့အချိန်မှာကျွန်တော်တို့တခိုးတွေတော်တော်များများကိုဖမ်းဆီးခဲ့ပါတယ်။စီအခက်အခဲတွေကြားကကျွန်တော်တို့ကင်းလှည့်တယ်ALP ကစစ်တွေမျိုးမှာဧပြီလကစပြီးပြည်သူ့အိုးအိမ်ဆောက်ရှောက်ရေးကိုလုပ်ရင်ခိုးဆိုးလူရက်သူတွေကိုဖမ်းဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။ဒါပြင်စစ်တွေမျိုးမှာအရက်သားတွေကိုဈေးကူတောင်းမှုတွေပေးနေတယ်လို့လည်းဆိုပါတယ်။အထူးသဖြင့်ဆိုလို့ရှိရင်လည်းကျွန်တော်တို့အခြေစိုက်တဲ့စစ်တွေမျိုးမှာဆေးဝါးကူတမှုတွေပေးတယ်။ပြည်သူတွေငဲမွဲခေါက်ပွားလာလို့ရှိရင်လည်းရတဲ့နေရာကနေပြီးတော့မှကျွန်တော်တို့ရှာကြံကူညီတယ်။ထို့နေ၎င်းရခိုင်ပြည်တောက်ပိုက်ခွမျိုးနေမှာကျွန်တော်တို့ဆေးဝါးကူတမှုတွေကိုကျွန်တော်တို့အနေနဲ့အတက်နိုင်ဆုံးလုပ်ပေးတယ်။ဘေသူကမှလည်းကျွန်တော်တို့ရံမပြုတ်ဘေသူကမှလည်းကျွန်တော်တို့ရံမချဘူးပြည်သူတွေအတွက်ပဲကျွန်တော်တို့အတက်နိုင်ဆုံးစူးစမ်းပြီးတော့မှအလုပ်လုပ်နေတာဖြစ်ပါတယ်ဒါပေမဲ့လည်းလက်တွေ့မြင်ပြမှာ ALP ဟာစစ်ကောင်စီနဲ့ပူးပေါင်းပြီးပြည်သူတွေကိုဖမ်းဆီးငွေညစ်တာတွေလုပ်နေတယ်လို့စစ်တွေမျိုးခံတွေကပြောပါတယ်ရခိုင်တည်င်းတွေဆက်ဆက်မပြတ်ရေးသားနေတဲ့ညရင်စရာတည်င်းဌာနကအမျိုးသမီးတည်င်းထောက်အီမြတ်ခိုင်ကအခုလိုပြောပါတယ်နီလာခန်းနဲ့ခန်းပြီးတော့ပတ်စံပေးနိုင်ရန်တွတ်တယ်ခဲနဲ့ခဲ30အဲ့လိုမျိုးပေးနိုင်ရင်လွတ်တယ်စစ်တပ်နဲ့ပေါင်းပြီးလမ်းတွေကိုဂိတ်တွေဖွင့်မကြသေးပါဘူးဩဂတ်စ်လအတွင်းမှာဂိတ်တွေဖွင့်ဖွင့်ပြီးတော့လောပတ်စံတွေတောင်းတောင်းပြီးတော့မွတ်စလင်တွေဆိုပိုးဆိုရိုက်တာရိုက်စစ်တွေမှာနေတဲ့လူတိုင်းကစစ်တွေမျိုးထဲမှာဖြစ်ပျက်နေတဲ့ကိစ္စရပ်တွေတော့မများသိလေ ALP ကဘာလုပ်လဲဘလို့ဖြစ်သွားလဲဥမာစစ်တပ်နဲ့
ဟိုပူပါမှုတွေရှိရဲဆိုတဲ့ကိစ္စတွေဆိုလို့ရှိရင်လည်းဒါညာလို့မရဘူးကွာနော်ရခိုင်မှာတိုက်ပွဲဖြစ်ပွားနေတဲ့တိုက်ပွဲတွေထဲ ELP ကစစ်ကောင်စီနဲ့ပူးပေါင်းပြီးစစ်တွေဒေသခံအရဲသားတွေကိုဖမ်းဆီးတာ၊ငွေညစ်တောင်းခံတာ၊ရိုက်နဲ့ချိန်ချတာတွေနဲ့ကုတ်တဲရီစီကစစ်ကြေးကောက်ခံတာတွေကိုလုပ်နေတယ်လို့ဆိုပါတယ်2022ခုနှစ်ကနေ2024ခုနှစ်အထိစစ်တိုင်းဒီလိုကိစ္စရပ်တွေကိုကျူးလွန်တယ်လို့စစ်တွေမြို့ခံတွေကဆိုပါတယ် ELP ဘက်ကတော့ဒီကိစ္စရပ်တွေကိုသူတို့မလုပ်ဘူးလို့ညှင်းဆိုထားတဲ့အပြင်လူထုတွေအပေါ်ကျူးလွန်နေတဲ့ ALP ရဲ့လူခွင့်ရေးချိုးဖောက်မှုအကြောင်းသတင်းရေးသားနေတဲ့ Nirisara, DMG, Western News, Arakan Bay News သတင်းဌာနတွေကိုလည်းမဟုတ်မမှန်ဆွဆွဲပြီး ALP ကိုတိုက်ခါကြအောင်သတင်းတွေရေးသားနေတယ်လို့ပြန်လည်ခြေပပြောဆိုထားပါတယ်။အောက်တိုဘာလ၁ရက်နေ့ကစပြီးတော့ထိုင်းနိုင်ငံတဝမ်းနေ့စဉ်အခြေခံလှုပ်အားခဘတ်၄၀၀သတ်မှတ်ပေးမယ်လို့ထိုင်းနိုင်ငံအလုပ်သမားရေးဝန်ကြီးဖီဖတ်ရချက်ကစ်ပရခန်ကပြောဆိုလိုက်ပါတယ်ဒီလိုတိုးမြင့်သတ်မှတ်ပေးမှုတဲမှာတော့ခွဲခြားထားတာလေးတွေရှိနေပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာဟာတင်ဆက်ပေးပါမယ်ရှင်အနည်းဆုံးအခြေခံလှုပ်ကလဆာကိုဘတ်၄၀၀ထိတိုးပေးသွားမယ်လို့ထိုင်းနိုင်ငံအလုပ်သမားဝန်ကြီးဖီဖတ်ရချက်ကစ်ပရခန်ရဲ့ပြောဆိုချက်ကိုစက်တင်ဘာလ9ရက်နေ့ဘန်ကောက်ပို့သတင်းစာမှာရေးသားထားပါတယ်ဒီစီစဉ်ကရွှေပြောင်းအလုတ်သမားတွေပါဝင်အလုတ်သမားအလုံးမှာကျုံဝင်တယ်လို့အလုတ်သမားရေလုတ်ဆောင်နေတဲ့သူတွေကပြောရတယ်ရာတီအလိုက်ဆိုင်ပြည်ရေလုပ်ငန်းရေလုတ်သားတွေကိုလည်းလုတ်ဆန်ချိန်ဆန်ညွန်းတွေနဲ့ညီလုတ်ခတိုးမြင့်ပေးသွားမယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီတစ်ခါတိုးပေးတဲ့ပုံစံကပုံမှန်တိုးပေးနေတဲ့ပုံစံတွေနဲ့မတူဘဲအနည်းဆုံးအလုတ်သမားအယောက်900ရှိတဲ့ကုမ္ပဏီတွေနဲ့စက်ရုံတွေမှာစစ်တုံးဖို့ဖြစ်တယ်လို့ထိုင်းအလုပ်သမားဝန်ကြီးကပြောဆိုထားပါတယ်ဒီလိုခွဲခြားပြီးတိုးပေးတာမျိုးမဟုတ်ပဲလှုပ်သားအလုပ်ကိုတန်းတူညီမျှတိုးပေးတင်တယ်လို့ရောက်ချီဦးအလုပ်သမားအဖွဲ့တာဝန်ခံကိုပြဖြူကျော်ကပြောပါတယ်အဲ့လိုမျိုးဥပမာခွဲခြားသတ်မှတ်တဲ့ပုံစံမျိုးဆိုရင်တော့ကျွန်တော်တို့ကဒါကိုတော့ကျွန်တော်တို့ကတော့လက်ခံပြီးလို့မရဘူးပေါ့နော်လက်ခံပြီးတော့အလုံးကအလုပ်သမားတွေဖြစ်တဲ့အတွက်လှုပ်အားစိုက်ထုတ်တာချင်းကလည်းအတူတူဆိုတော့ကကျွန်တော်တို့ရပိုင်ခွင့်ကရသိမ်းရထိုက်တဲ့ဟာတော့ကျွန်တော်တို့ကတော့ရရမယ်ပေါ့နော်အဲ့ဒီအပေါ်မှာဥမာလူကြီးဘလောက်ကြော်မှာဘလောက်သတ်မှတ်မယ်ဆိုတဲ့ဟာယူကကျွန်တော်တို့အနေနဲ့ဒါကလက်ခံပြီးလို့မရဘူးပေါ့တချို့လုပ်ငန်းခွင်တွေမှာရွှေပြောင်းလုပ်သားတွေအနေနဲ့အခုသတ်မှတ်ထားတဲ့လောက်ခလာဆာအပြေဝတော်မရတာမျိုးတွေလက်ရှိအချိန်ထိရှိနေဆဲဖြစ်ပြီးထိုင်းမြန်မာနယ်စပ်ဖက်ချန်ကမဲဆောက်မှာဆိုရင်လေလုပ်ငန်းခွင်တချို့မှာထိုင်းအစိုးရကသတ်မှတ်ပေးထားတဲ့အခြေခံလဆာထက်အများကြီးရောနေနေသေးတယ်လို့ကိုပြဖြူကျော်ကပြောပါတယ်ဥပဒေအတိုင်းပြဋ္ဌာန်းတာအတိုင်းကျွန်တော်တို့ဟိုကတော့ရရမယ်ပေါ့နော်သို့တော်လည်းဒေသတွင်းရှင်နေကြတော့ဟိုအဲ့လိုမျိုးတော့တချို့ကဟိုရတဲ့ယုံရှိသလိုမရတဲ့ယုံချို့လည်းရှိနေပါသေးတယ်။ဟိုလက်ရှိမှာကျွန်တော်345ဘတ်အနေထားမှာတော့မှပဲအားလုံးဒီဘမရနိုင်ဘူးမရနိုင်ပဲလေအခြေအလုပ်သမားအချို့တွေဆိုရင်ဒါ200ဝန်းကျင်နဲ့ဟိုအလုပ်လုပ်ကန်နေရတဲ့သူတွေရှိတယ်ပေါ့လေ။ခြားသောအိမ်ယုံလေးတွေကြတော့တချို့ဆို200အောက်တွေရှိတယ်ထိုင်းနိုင်ငံဘာကောက်မြို့ကအလုတ်သမားအယောက်90လောက်ရှိတဲ့အလုတ်ယုံတယုံမှာတော့အခြေခံလုတ်သားတွေကိုဘတ်400သတ်မှတ်ပြီးတိုးပေးသွားမယ်လို့ပြောဆိုထားတာတွေရှိပေမဲ့ဘယ်ချိန်မှာတိုးမလဲဆိုတာကိုတော့မသိရသေးဘူးလို့အဲ့ဒီအလုတ်ယုံကဂရင်းနီရှစ်ပြောင်းလုတ်သားဖုတ်ကရကပြောပါရတယ်။လွန်ခဲ့တဲ့3လလောက်4လ3လလောက်ကျော်တော့ကြီးကျယ်လာတော့ပဲကျွန်တော်တကယ်ပြောရဒီဆရာမတွေလို့ကျင်းရဲ့ပတ်စံတိုးဆိုလဲတိုးပေးမှာပေါ့အညာပြောတာကြားတယ်။ဒါပေမဲ့ဗတိယပြောမယ်ဆိုရင်ပေါ်လာပြောင်းလဲပြင်းတယ်ဒီကနေ့ဘလောက်ပြန်မှညာပြောပြီးအခုလည်းပတ်တည်ရင်းရဲ့ကြာတူပါထိုင်းနိုင်ငံမှာအလုတ်လာရလုတ်ကင်နေတဲ့လုတ်တက်15နှစ်အတွင်းအခြေခံလုတ်ခလာစာတိုးမြင့်ပေးတာမျိုးကိုအချင်းချင်းကြုံခဲ့ရပြီမဲ့လုတ်ခတိုးတာနဲ့အမြကုံစင်းနှုံးတွေကမြင့်တက်လာတာမျိုးနဲ့အမြဲကြုံတွေ့နေရတဲ့အတွက်ဒီကြိမ်လဲဒီလိုပဲဖြစ်လာနိုင်တယ်လို့ဆိုပါတယ်အရင်နှစ်တွေမှာထိုင်းအစိုးရကအနည်းဆုံးလုတ်ခလာစာ 1.3 ခန့်နှုန်းဘတ်330ကနေဘတ်380ထိတိုးမြင့်ပေးထားပြီးဝန်ကြီးချုပ်ဟောင်းထဝီစင်ကနေတယ်လို့ယူဆပြီးဘတ်400ထိတိုးမြင့်ပေးဖို့စီစဉ်ခဲ့တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။
ိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတယ် PNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါကျမတို့မင်းစမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းခွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို101 FM Facebook Page နဲ့ Messenger နဲ့အတူမင်းစမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်အချက်ပြုချက်တွေကိုကြိုဆိုပါရစေ။မြစိမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါချမ်းသာချမ်းသာပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့အတူရပ်တည်နေမယ်မြစိမရေဒီယိုပဲဖြစ်ပါရစေ။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။